ဥနေဝင်းရဲ့တန်ချက်တွေပေါ့ဘုံချုပ်နေဝင်းရဲ့ပညာရုပ်ဖြစ်စီခဲ့တဲ့တွေ1984နောက်ပိုင်းဗမာနိုင်ငံကရသောဘွဲ့မြည်သည့်ဘွဲ့မှာတော့ဘာကအပြစ်မှမပြုဆရာဝန်တွေဂျပန်သွားတယ်စစ်ကူတွေမရဘူးစစ်ထွေးထောင်ကြတယ်ဂျပန်နိုင်ငံရောက်တဲ့ဗမာနိုင်ငံဆရာဝန်တွေဘာလုပ်ရလဲဘာကစီပေါ့ဘာကြောင့်လဲအယုံကြည်မရှိဘူးဗမာနိုင်ငံကရတဲ့ဘွဲ့ဆေးဘွဲ့ရရအင်ဂျင်နီယာဘွဲ့ရရဘီမကလို့အန်ဒီဖြစ်ဖြစ်နေတယ်မှာလုပ်ရသလားမရပါဘူးဆရာမတို့ရင်မမက်ပါဘူးကွာမောင်သားချိုအော်စီသွားတယ်ဩစတြေးလျဘီလူဝိုင်ရဲ့သွားတာကျွန်တော်တို့နေတဲ့အဒေါက်တာမြင့်ထွန်းမြအဖေကြီးကမာစီဒီကားစီးနေတာမောင်သားချိုဩစတြေးလျကိုမနေ့ကတစ်ခေါက်တနေ့ကတစ်ခေါက်တနေ့ကတော့ပြင်ကျွန်တော်ကကျွန်တော်ပြင်ရောက်နေတော့ဂျပန်နိုင်ငံကြီးမမက်ပါဘူးညာဒေါက်တာမြင့်ထွန်းကိုကျွန်တော်အကူကြီးတောင်းတာဆရာကျွန်တော်တမီးလေးဆရာမလေးကျွန်တော်ဒီလာကြည့်လို့ဆရာချုပ်ထောက်ကြောက်မလို့နေတယ်ဆေးကူကြီးကြောင်းပြန်ပြစ်လို့ရတယ်အော်စီမှာဘယ်ပြန်ပြရလဲစကင်းကြီးကပြန်ပြရလဲစိတ်လို့မရဘူးလို့ကျောက်တော်နေငယ်ဘွဲ့ကဘာကြီးကပေါ်သားမှာလာမလို့နေမင်းတို့ဆရာတွေနဲ့မင်းတို့ဘာမောက်ခါတွေနဲ့မင်းတို့တပည့်တွေကြည့်ကြည့်ပြီးတဲ့ဘွဲ့လာမလို့နေလာမခုနဲ့ဘူးညို့ညို့ရှိဘူးဒါကြောင့်ဗမာနိုင်ငံသားတွေဘာလို့ကြားလဲဂျပန်နိုင်ငံမှာဘာဖွဲ့ရရဘာမလို့ရလဲဗကန်စီရစာပေဟောပြောဖို့တွေလုပ်လိုက်တာဗမာနိုင်ငံမှာတော့ဂျာလှပေါ့96ရှိပြီနော်ဆရာမတို့နော်အေးသူစတဲ့နိုင်ငံပဲနော်ကဘာပေါ်မှာဘယ်နိုင်ငံမှာမှစာပေဟောပြောဖို့မရှိဂျပန်နိုင်ငံမှာရှိပါသလား No ဘာကြောင့်လဲကလေဂျပန်နိုင်ငံရောက်နေတဲ့ဗမာလေးတွေဒီတော့ဥတာဆူတော့ပေါ်ရတယ်တူတူမျိုးစာပြီးတော့ပြောပေးဂျပန်မှာစာပြီးတော့ပြောမရှိဘူးကျွန်တော်တော့ဖြစ်တာအော်စီဩစတြေးလျအခုမိနေလောက်ပြီးတော့မိုးရီပါလို့ဒီနေ့ညင်းနေပြောတယ်နော်ဩစတြေးလျတပ်တပ်ပဲကောင်လေးတွေမျိုးလေနိုင်ငံလေးအော်စီလေးကစစ်တနီမျိုးဗမာဆရာဝန်ကြီးကခေါ်တယ်ကျွန်တော်တို့မဲလ်ဘန်မျိုးကျွန်တော်တို့ခေါ်တယ်ပတ်ဟင်ဗမာလေးခေါ်တယ်ရောက်သွားတယ်ကျွန်တော်တို့အော်စီမှာဟောပြောမရှိဘူးဗမာလေးခေါ်လို့ရောက်သွားကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်မျိုးချီဦးယိုမောင်တာချိုထိုင်းနိုင်ငံဖူခဲမျိုးချီဦးယိုမောင်စင်ပြီကုန်ထိုင်းနိုင်ငံဖန်နာမျိုးမောင်တာချိုအိုဘီဂျေဗမာလေးပိတ်တာပါထိုင်းနိုင်ငံကဟောပြောမလုပ်ပါဘူးမလေးရှားနိုင်ငံကွာလာလမ်ပူမျိုးချီဦးယိုမောင်တာချိုညွတ်ညွတ်အင်းဝါမော်တမ3ယောက်ပါကြတယ်ကျွန်တော်တို့စင်ကာပူနေတဲ့ကမျိုးလေးယိုဟိုမျိုးယိုဟိုဗမာလေးညားတယ်ကျေဥညမောင်တာရှိုလူတွေရင်းသွားကြပြန်ပြီကျွန်တော်တို့ဗမာလီဖိတ်လို့သွားတာမလေးရှားမှာဟောပြောပဲမလုပ်ဘူးဂျပန်နိုင်ငံတိုကျိုမြို့မောင်တာရှိုတို့ဗမာလီကြီးကသွားတာကမ္ဘောဒီးယားသွားတယ်ဗမာလီရှိလို့တရုတ်ကိုသွားတယ်ဗမာလီရှိလို့စင်ကာပူသွားတယ်မနေ့လေးညံ3ဒီညနေ3ဒီနေ့လည်းရန်ကုန်နဲ့စင်ကာပူလေးညံ6ဒီသွားတယ်မြို့မောင်တာရှိုတို့နေ့ချင်းညံသွားကြတယ်ဗမာလီရှိလို့ကဘာပေါ်မှာဗမာလီရှိတဲ့မြို့တွေမှာစာပြဟောပြောပဲဖြစ်တယ်ပြောနေတာတော့တို့နိုင်ငံတွေကမလုပ်ပါဘူးကျွန်တော်တို့အဲ့ဒီစာပြဟောပြောဖို့တွေလုပ်လိုက်ကြတာဗမာပြည်မှာ86နှစ်ဆရာမကြီးသူစတဲ့နော်ခန္ဓာစင်းရဲ့ချောင်းနှစ်ဗိုလ်ချုပ်အောင်ဆန်းမပေးခင်၃နှစ်ကလုတော့ဝင်ကျွန်တော်သိပါတယ်ဗိုလ်ချုပ်ဆန်းတည်တာဘယ်နှစ်လဲ1949ပြောင်းသွားတမလွန်မြင့်ရည်သုံးလုံးကဝင်ညို့ဇူလိုင်29ကျွန်တော်သိပြီလားခလေးတော့ကကြဆွေးရတယ်ကျွန်တော်တို့1949ပြောင်းသွားတမလွန်သူများတက်တက်တယ်ရန်ကုန်မြို့အတွင်းရုံဗိုလ်ချုပ်ဆန်းတော့တည်တာရိုးတည်တာမဟုတ်ဘူးဒါကြောင့်မလို့အင်္ဂလိပ်လိုရင်းဒိုင်းလိုရင်းလို့မရဘူးပတ်စအဝေးလိုရင်းလို့မရဘူးအဆက်စနိတ်လုတ်ကြံခံရတာအောင်တည်ပြီးသားပါအဆက်စနိတ်လုတ်ကြံခံရတယ်အာသာဒီကောင်းဆောင်ကိုရောက်တနတ်တန်ရအများဆုံးရသူကလူလေမဘခိုင်ဒုတိယအများဆုံးဘုရားဝဆန်ဘယ်နှချက်လဲ73ရက်ဘုရားဆန်တည်တာတနတ်တန်73ရက်နော်သူမွေးနေရကနေတည်နေနော်အင်္ဂလိပ်ယူဆဆိုရင်တော့ကံမကောင်းသောနံပါတ်ပေါ့ unlucky နံပါတ်ကျွန်တော်သိပါတယ် unlucky အနောက်တိုင်းကြီး73မကြိုက်ဘူးနော်ဘာကိုကြိုက်လဲ lucky 7အလုပ်တိပါရည်ဗျာအင်္ဂလိပ်တွေကြိုက်တာ7ပြင်သစ်တွေကြိုက်တာ7ဂျာမနီကြိုက်တာ7စပိန်ကြိုက်တာ7မိုက်တယ်နော်အော်စီကြိုက်တာ7နယူးဇီလန်ကြိုက်တာ7ကျွန်တော်သိလားကျွန်တော်ရှောက်သွားနေတယ်ကောင်ခုနှစ်ကိုတို့ကြိုက်တယ်နော် lucky 7ဗမာနိုင်ငံရန်ကုန်မြို့မှာဖွင့်တဲ့တစ်ပတ်ဆိုင်တွေကအလုံး lucky 7ပဲကံကောင်းတယ်ကောင်သူတို့မကြိုက်တာပါလေ73 unlucky number အဲ့ဒီနံပါတ်73ဈေးတဝက်ကြဈေးဆိုင်တွေကနဲ့ဆိုင်ကနံပါတ်73ဈေးပေါ်တယ်ရောက်မလို့ဖြစ်ဘူးမကြိုက်ဘူးသူတို့ဗမာနိုင်ငံမှာချောက်ပြန်တန်းနေတဲ့လေကျင်းတွေဆရာမတို့ကောင်းကင်မှာပြန်နေတဲ့လေကျင်းတွေညီမလေကျောင်းတို့အဲမန္တလေးတို့အဲရန်ကုန်တို့ဟိုတော့ပြန်ခဲ့တဲ့ဗလပကံအဲပကံတို့အေရှာဝင်းတို့အခုအဲတန်လွင်တို့ချောက်ပြန်ရတာလေမန်ရနာဘုံတို့ကောင်းကင်မှာပြန်နေတဲ့လေကျင်းတွေအားလုံးထိုင်ကုန်နံပါတ်73မပါပါဘူးဆရာမတို့ကြည့်တက်ကြည့်သိပါလိမ့်မယ်အတိနဲ့3 4 5 6ပြီးတော့7နှစ်ပြီးတော့ပါလာလဲ14 73ကျော်ထားတယ်နော်ဘာကြောင့်လဲ73ဆိုဝယ်သူမရှိဘူးသူကဒီခိုင်ခိုင်ကမှခိုင်ပြီးနေတယ်စီစီဝါဖြစ်တော့မလို့လို့မိသားစုတွေကတယောက်ပဲပြီးတော့မလို့လို့အခုတို့တက်ကမလို့လို့အနောက်တိုင်းဝါသနာပါတဲ့လူတွေက73မကြိုက်ပါဘူးတခင်အောင်ဆန်းဒေါ်စုအဖေသူဆန်းနေတော့မွေးတော့လဲ73ပဲတော့ပေတော့လဲတစ်ခါတည်းရ73ကျက်ဆိုတော့အနောက်တိုင်းအယူဆပြောရင်တော့ unlucky number ပေါ့မောင်တာချိုကတော့အဲ့ဒါအယူဆမရှိဘူးညီမဆိုတော့ညီမတွေအဲ့ဒါကိုအယူဆမရှိဘူးကျွန်တော်တို့73ကနေကိုကျွန်တော်မယုံကြည်ဘူးဘာကြောင့်လဲသိလားမောင်တာချိုက73ကနေက luckyတက်တော့တက်တော့ကျွန်တော်ငေကြည့်ဦးကကျွန်တော်ကိုကိုကိုချို့ဖြစ်ပါလေလို့ဖြေပြတာ73ရက်နေ့အေးအေးအေးလာနေသေးအေးမပြောက်ပြင်းဟာ
မမေအခမ်းအနားပုတ်နေတာမလဲရည်နေတာအဲငါညမလေးဟာမောင်နဲ့မှမမြင်ဘူးနော်မမေမောင်နဲ့မှမမြင်ဘူးဟာကြီးတို့ကြီးမိုက်တယ်တခင်အောင်ဆန်းမွေးတော်ဆက်သုံးရင်းနေဒီဘွားကြီးဆက်သုံးမှာပုညမွေးနေပါစဟုလားတနောက်ဘွား35ရှင်းနေဥပါသဇာတိနာမမဘွေးခင်တိကြမြတ်ကိုတိုင်ကြက်ညက်ခင်းတဲ့ဇာတိဘွားပြီးခင်တော်ဆုသားအစိုးရကနေတော့ငယ်တော့မွေးတော်ဆက်သုံးရင်းနေဒီတော့ဆက်သုံးချက်ရုပ်ရှင်နဲ့မှလည်းဆက်သုံးချက်ပဲရုပ်ရှင်မကြည့်ဘူးလားဘုညောဆက်တော့တက်ခတဲ့ရုပ်ရှင်ပါကားလေအင်္ဂလိပ်ကဘမကားမရရသေးဘူးဘမကားကမရရသေးဘူးနိုင်ငံတော်ကျန်ပေးပုဂ္ဂိုလ်တောင်ဆန်းစုကြည်အာနာယကသမှာဗာပြောလေဖဖရဲ့ရုပ်ရှင်ကားလေးကိုတော့ဖဖအသက်တရာပြည့်တဲ့နေ့မှာကျမကြည့်ကျင်တယ်ဒေါ်စုဆန်းနာတော့လားအန်ဒီစုတော့တနာတနာစရာကောင်းလိုက်တာကျွန်တော်တို့ခေါ်ခေါ်ပြည့်တယ်စာရေးစရာတွေခေါ်ခေါ်ပြည့်တာနှစ်ခါရှိပြီနော်ဒေါ်စုနေပြီတော့မှကျွန်တော်တို့ခေါ်ပြည့်ရမှာတော့တကယ်ပြောပြတာရံမှာခေါ်ပြည့်တယ်နော်သူ့ဖေဘုရားဆောင်ရယ်သူရုပ်ရှင်ကြည့်နေသေးတယ်ဖဖအကြောင်းရိုက်တဲ့ကားလေးကိုဖဖအသက်တရာပြည့်တဲ့နေ့မှာကျမကြည့်ကျင်လို့ရက်ခိုင်လိုက်တယ်ဒီတို့ပြတ်တက်ပြပြဘယ်နဲ့ကပြတာတော့2015ပေါ့ငွေတာ1015တည်းတို့ဟုတ်တယ်မလား1915ရှင်းဒီဥပါသတိပေါ်တင်ငါ့ကိုတရားပေါင်းလိုက်တော့လေ2015လွန်ခဲ့သော90ကျွန်တော်တို့ကျွန်တော်ကျောင်းဆရာမကြီးပါပါရဟင်2015ဆိုတာအခု2020ဒီလွန်ခဲ့သော90တော့ဆိုတာအဲ့ဒီနေ့မှာတို့ပြတ်တရားပြည့်တယ်ဒီနမမအတက်တရားပြပါလို့တည်းကျွန်တော်တော့ကြတယ်နမောက်ကြီးကျွန်တော်တော့နေနှစ်မယ်ဒီတရားအောင်တော့နမောက်ကတရားလေးကျွန်တော်အဲလူရှင်တော်လေးစိန်သီးလိုပန်းသီးလိုနဲ့ကျွန်တော်လေးဟောရတာလေကျွန်တော်တယောက်နဲ့တကောတော်လေးဘုရားဆန်ဖြစ်ပြမှာကျွန်တော်တယောက်ပဲဒီနမောက်မှာတရားအောင်တော့ပြကျွန်တော်ဟဲ့အဲ့ဒီနှစ်မှာတော့ဆိုတာသူ့ဖြစ်ရုပ်ရှင်ကားကိုပြကျင်ပါလေတဲ့ကဘာပေါ်မှာနိုင်ငံကောင်းဆောင်တွေကိုရုပ်ရှင်ရိုက်တာပါစမ်းတယ်လေမောင်သားစုအိမ်မှာရုပ်ရှင်ကားတွေဝယ်ထားတာအများကြီးပဲနံပါတ်1ရေးကြတဲ့ကားကရှိတယ်လင်ကွန်အိဗရာဟင်လင်ကွန်အမေရိကန်သမရာကြီးလင်ကွန်မောင်သားချိုအိမ်မှာဝယ်ထားတယ်900ပဲပြရတယ်တိမ်လုံးကိုနေတော့ကျွန်တော်သူ့ငယ်ဘွားလေးတနာဖို့ကောင်းနေနော်လင်ကွန်ကတနာစရာကောင်းလိုက်တာဆင်းရဲလို့ယူရမှာပါလို့ပါလေခြံသေးရောနေခရတယ်ထိခွက်တာပဲတကယ်တော့ရဲရဲပြောထိခွက်တဲ့ကောင်းတယ်ကြတော့တက်လုံးကြီးတွေကိုပောက်ဖိနေနေနော်ရုပ်ရှင်လာပါလေဂလန်ဂလာကြီးလေအမေရိကန်သမရာဖြစ်နေတဲ့လင်ကွန်ဒီခလေးတွေလည်းများတယ်အမေကိုရှာကြည့်ရတာနော်ညီလေးနဲ့ညီမလေးတွေမကြောက်တာလေးပါလားမသိဘူးမင်းတို့မိဘလေးဆင်းရဲတာကိုစော်ကားတဲ့ကောင်းတော့ငါတတ်မိကြတယ်ကွာလင်ကွန်မိုက်တယ်ကွာအဖေကလည်းဆင်းရဲတယ်အမေကလည်းဆင်းရဲတယ်ခလေးတွေများတော့အကိုအကြီးဆုံးဆိုတော့ပောက်ဆိုင်ကြီးနဲ့နော်ရွာမှာနော်ခင်းနေခွေးရတာတင်တော်ကြီးတွေကိုမြေကြီးကြဖို့ကောင်းတဲ့ကားပဲနောင်ကြတော့အမေကမ်းမှာတက်ပြီးနေအောင်မှာစာဖတ်ရင်းနဲ့ရှေ့နေဖြစ်လာတယ်လော်ရဖြစ်လာတယ်နောက်တော့သမရရွေးကောက်ပွဲဝင်နေလင်ကွန်ရဲ့လူဖြစ်လာတယ်နောက်တော့သူနဲ့တစ်ထက်နဲ့တက်ခံလို့ပြီးတယ်အဲ့ဒါကိုရုပ်ရှင်ရိုက်ထားပါတယ်ဗျပြည်သားတွေပူတိမှာပေါ့ပြည်ကြီးကြီးလင်ကွန်ရုပ်ရှင်မရှိဘူးလားမောင်သားချိုဝယ်ကြည့်တယ်900ပြတ်သဘောကျလို့ဒါအမေကတော့အိန္ဒိယအိန္ဒိယနိုင်ငံကောင်းဆောင်တွေထဲမှာရုပ်ရှင်ကပျောက်ပဲရှိတယ်သူလေးဗျဂန္ဒီမကြည့်ဘူးလားဟင်မတ်တမဂန္ဒီမကြည့်ဘူးလားနောက်ဆုံးခက်လေးမကြည့်ဘူးလားဂန္ဒီကိုပန်းကျင်တဲ့မှာတန်တန်းနဲ့ပြည်နေခါမကြည့်ဘူးလားဂန္ဒီတရားဟောနေတာလေအစွန်ရောက်ရုပ်ချစ်ပုဂ္ဂိုလ်တယောက်ကဟိန္ဒူအိန္ဒိယပြန်တတ်တာပဲဘာသာကြီးပြည်တယ်တကယ်တော့အစ္စလာမ်နဲ့ပြန်လာဖြစ်တဲ့ခါကျတော့ဒီလူရှောက်တယ်ဆိုပြီးတော့မှသူဘာသာဝင်ပြန်တတ်တာပဲမလားရုပ်ရှင်မကြည့်ဘူးလားဂန္ဒီတရားဟောနေတာရှစ်ခေါ်ပြီးတော့မှမတ်တပ်ပြန်လာပြီးခါကြတနတ်ကုန်လို့ပြီးတော့ဒိန်နောက်ဆုံးခက်တယ်ကံဒီတွေ့တဲ့လက်ကြသွားတယ်ဘာပြောလဲအိုးရမ်ယာမမင်းသားကိုတပ်ပြီးပြေးတာကမတို့ရုပ်ရှင်မှာကြည့်တယ်မလားနောက်ဆုံးဂန်ဒီအလောင်းကိုမင်းရှုပ်ပြီးတော့မှဒီမုံကြီးပေါ်မှာပြာလေးတွေကိုစစ်တပ်ကရေတက်လေတက်ကြီးတက်စစ်သား6ယောက်ကကိုရီးယားဂန်ဒီအယိုးပြာလေးတွေကိုဂင်းကပြည့်သေးကိုညှို့တဲ့ခါနဲ့ပြီးသွားတာကျွန်တော်ဒီမှာဝင်လာတယ်ဂန်ဒီဟမ်အမေရိကန်သမားလီကွန်အဲ့ကြောင့်ဒီခေါ်လို့မရှိဘူးအိန္ဒိယကောင်းဆောင်ကြီးဂန်ဒီအိမ်မှာရှိတယ်တရုတ်ပြည်ရောတရုတ်နိုင်ငံမှာဘယ်သူကြောင့်ရုပ်ရှင်လဲဗျကြည့်သူကြည့်သားများတရုတ်နိုင်ငံမှာနောက်ဆုံးအုပ်ချုပ်သွားတဲ့ဘုရင်ဘယ်သူလဲများပူရီ PURI ပူရီဆရာဆရာမကြီးကများရုပ်ရှင်တွေလေးကိုကြည့်ရမှာဗျတရုတ်နိုင်ငံမှာမော်စီတုံးမော်စီတုံးသိတယ်နော်မော်စီတုံးအာနာမသိငင်နောက်ဆုံးအုပ်ချုပ်သွားတော့ဘုရင်ဘယ်သူလဲများပူရီ PURI ပူရီအဲ့ဒီကောင်လေးအကြောင်းရုပ်ရှင်ကမကြည့်ဘူးလားခင်ဗျာရုပ်ရှင်ကနည်းနည်းထူးဆန်းလိုက်တာ The Last EmpireThe last, Elias the last, now so, E-M-P-E-R-O-R, Ibarra, Igrit, the last Ibarra, now so Igrit. Charu, Naya Rabia Rabia. Don't sense ye, Dabak yo poku be dari jiri da duwa, Lingong mo jigere du, Gandhi go jigere, the last Ibarra jigere, Ji dai ne bo tu phi le, a shat neke gong gong so ro, te phi u yek ten ne so bi do ma, yu shi ye kai ne, te phi a dat liya bhi ne ne ma piya me so bi do, kai ne, a du gu kai ma da le, darai ta,မင်းချင်းပြောအောင်ညတော်လိုက်တဲ့ပြည်သားတွေဒါကြတော့ကျွန်တော်လက်နေနော်တက်ကတူကဆရာမလို့မသိဘူးနော်ဒရင်နာမှာသွားနေတာရုပ်ရှင်ကြိုက်တာမသိဘူးလားဒေါစုခိုင်းတဲ့ဆရာကြီးတာမင်းချင်းကိုကိုကြီးရုပ်ရှင်မင်းသမီးမိုးရီကိုကိုပထမဦးဆုံးရိုက်တဲ့လူပဲအခုရိုက်လို့ပြီးပြီလားပြပြီလားလုံးဝမပြသေးဘူးဘုကျော်ဆရာရုပ်ရှင်ကရိုက်တဲ့လူမင်းချင်းကိုကိုကြီးပဲရောက်နေတယ်အင်းစိန်ချောင်းထဲမှာ
ဘာဖြစ်လို့လဲမြန်မာတက်မတော်ကိုတိတ်ခါကြအောင်ပြောလို့လေတော်စုလဲဘာမှမတက်နိုင်ဘူးနော်ဗမာနိုင်ငံတက်ကြမှာအစိုးရဖွဲ့နေကတော့ကျွန်တော်ပုဂ္ဂိုလ်ကသူရုပ်ရှင်ရိုက်ခဲတဲ့ကောင်လေးထောင်ကျတယ်ဘာလို့မရအောင်တော့ပြည်ရေးရဖက်နေပေါ့ဒါပြတ်နိုင်ပေါ့မိုက်တယ်အခုတော့ဘတော်ဆိုင်ရုပ်ရှင်ကပြပုံဒီဒီသာသာရိုက်တော့မရသေးဘူးနောက်ထပ်ဒါရိုက်တာတယောက်ပြောင်းနေဘူးလေဗျာအကယ်ဒမီအကယ်ဒမီလူမင်းဒီသားများသိရမယ်နော်မသိရင်ကျွန်တော်ကြက်ဘူးနော်ကျွန်တော်တို့လူလဲသိနေတာကြီးအခုတော့အကယ်ဒမီလူမင်းကပြန်ပြီးရိုက်ပြန်ပြီးမိပြီလားခုမှစတော့တော်စုက2015မှာကြည့်နေတယ်ပြောတယ်လေခုတည်းရိုက်ဖို့စတဲ့ဝါဝါဘူလူမင်းကျွန်တော်လည်းခင်ပါတယ်မောင်တာချို့စာဦးတီကိုတောက်တောက်ပြီးအလကားဖတ်တယ်လူဘူလူမင်းကျွန်မတို့ပြပုံနေနေတာသာရိုက်တော့မရသေးဘူးလိုက်တယ်တော်တော်ပိတဲ့ကဘာပြောကြည့်လဲမောင်တာချိုဒါဆိုဆရာဦးတာချိုကဘုကြောင့်ဆန်းတော့လူတွေတက်တက်တဲ့ဟာကိုဘယ်ရကြည့်တာတော့အင်္ဂလိပ်ကားပေါ့ဒီမှာအင်္ဂလိပ်ကားရောင်းလာတယ်ကွာဈေးနဲ့လမ်းတွေကငိုလို့ရတာပဲဘုကြောင့်ဆန်းတော့တက်ခံတဲ့ကားငားရပဲပြရတယ်ဆရာမတို့ကလေးတွေအောင်ကြည့်နေတဲ့ကားကိုကြည့်နေတယ်လေကျွန်တော်ကြိုက်တယ်လေကျွန်တော်ဝယ်ထားတယ်လေရုပ်ရှင်ကနေပြပါတယ်လေဗျဘာမှလို့ဘာသာပြင်ကြစို့အောင်ဆန်းကိုတကယ်တက်တာဘယ်ကောင်လဲဘာသာပြန်လိုက်တယ်ကျွန်တော်အောင်ဆန်းကိုတကယ်တက်တာဘယ်ကောင်လဲဘာမှလို့ပြောနေတာဘုလိုလိုရေးထားတယ်ဟူး really kill အောင်ဆန်းတမိတ်ချုပ်ဘူးဘသူကအာရီရဲ့လောက် really kill kill ပါပါဒီ kill who really kill ဘသူတကယ်တက်တာလေနောက်ကနာမည်ပါတယ်အောင်ဆန်းဆောင်းရွေးရှင်ကလေးဘလောက်တန်လဲဗျငါးရချက်ပါဗျမင်းလေးတော့ခလေးကိုကြည့်နေတာလေကျွန်တော်လည်းဝင်လာတာဗျကျွန်တော်တောင်းပြီးကြိုပြတယ်ကျွန်တော်300 400 500 200တစ်ခွက်စာမရှိတမိတ်တော့ဒီခွက်စာမရှိမိုက်ပါတယ်ဘုကြောင့်အောင်ဆန်းပေတဲ့ရွေးရှင်ကလေးအင်္ဂလိပ်ကရိုက်တဲ့ကလေးကြည့်ပြောရှိပြောရှိပါတယ်ဟာမှားတာလေးတော့ပါတာပေါ့မနေ့ကတော့ကျွန်တော်ရန်ကုန်တက်တူမှာကျွန်တော်ပေါ်နေတော့ရန်ကုန်တက်တူပါပေါက်ခါနေလက်ကုတ်တော့ပါလေရည်ရတာဆရာချုပ်ကတော့ပြန်တယ်ကျွန်တော်သိတယ်ဟင်ရန်ကုန်တက်တူမနေ့ကမှကျွန်တော်ပေါ်ခဲ့တာဒါဒီအိတ်နေအောက်ကလည်းကားပဲကျွန်တော်ဟောတာဒီမဆိုးပဲကျွန်တော်မနေ့ကလည်းရန်ကုန်တော့ပေါ်နေကျွန်တော်ဆရာမတရားဆရာချုပ်ပိုက်နေဟုတ်ကဲ့ပြန်နေတယ်မှားတာလေးပါတယ်နော်အောင်ဆန်းကိုတက်ပြီးတနက်ပြစ်တာဘယ်လိုတက်လာကြလဲဦးစောရဲ့သမီးလေးပေါ့မီရှိသေးနေဟင်အပေါ်တက်လာပြီးခါကြတာတနက်ကိုထုတ်တယ်ဒါမျိုးဆွဲပုံကတော့တိုင်တိုင်တိုင်နောက်ပြောင်းတိုင်တိုင်တိုင်ပြည်သားများဉာဏ်ပညာရှိပါလေသိပါလေဘုကျုပ်တို့ကိုတတ်တာတနက်ကပြောင်းတူလာပြောင်းရှည်လာဗျာအင်္ဂလိပ်ပြည်တော်ညံ့သွားတယ်နော်ခါးကြကတနက်ကိုတုတ်ပြီးပြစ်တာတော့မှားသွားပြီစတက်လာတဲ့ကဘောက်ကိုင်းလာတယ်တော်မီကန်ဘာလို့လဲဗျာပြောင်းရှည်နေမလားဗျာ AK-47 ဒါမျိုးပေါ်ဗျာ MCC ဒါမျိုးပေါ်ဗျာဒိတ်ခလေးလေးတွေရန်ကုန်မြို့မှာငားနဲ့ကြောင်းကားလေးတွေကရုပ်ရှင်ကြည့်ပြီးဆဲပါတယ်စောက်ယူတာတယ်တကယ်ဆက်တာဆက်ပါလို့သူဆက်ရန်ကုန်မြို့ကလေးတည်တယ်နော်စောက်ယူတာကြီးတယ်မှန်တယ်ဘုရုတ်တော်တာပြောင်းရှိနေတယ်ဒါမျိုးခါကြတက်ကူကူစီပြီးတော့ခြေတီခလေးတွေတိကျတယ်ဗျမှားတာပေါ်တာခဏထားပါတော့ပိတ်တက်ကူကျွန်တော်အငင်းမပေါ်လို့ပါဘူးတို့တော့ဘုရုတ်တော်ထောင်ကူ40ခွန်မှာလွတ်ကြံခံရတယ်လေအနတ်တန်ရ73ရက်နဲ့သေးတယ်ဒုတိယအများဆုံးနဲ့သေးတယ်မိုက်တယ်နော်တမီးတို့အဲ့တော့ထောင်ကူ40ခွန်မှာသေးတယ်ဆိုတော့သူမသေးရင်3နှစ်ကစာပေဟောပြောဖို့လေလို့ဆိုတော့903ချုပ်တော့၄ကြံမှာပေါ့1944မှာဗမာနိုင်ငံရန်ကုန်မြို့မှာစာပေဟောပြောဖို့စလုံးနေဆရာဘလို့ကြမယ်ကမခင်ကြီးရဲ့ယောက်ျားကြီးနိုင်ငံတော်ဂျမေးဘုတ်ကိုဒေါ်ဆုရဲ့အဖေကြီးနတ်မောက်ကဥဖာနဲ့ဒေါ်ဆုရဲ့သားလေးတာတိပြမငယ်ဆုံးကောင်လေးမောင်ချိန်လေးလေးသူများတစ်ထက်နဲ့ပြစ်ပြီးတော့အသက်မခံရခင်3နှစ်ဆိုတော့1944ဆိုတော့ဆရာမတို့ဂျပန်ခေတ်နော်ဂျပန်နေခေတ်တော့သိပါတယ်နော်ဂျပန်ခေတ်ဂျပန်က48မှာပြောင်းလာတာလေဂျပန်နေဝင်လာတာ48 1942အောင်ဆန်း44မှာဒီပေါ်ဆောက်တယ်နောက်ကခမရုချိတ်တာတာလုပ်ပြီး1944မှာရန်ကုန်မြို့မှာစာဆော်ဖွဲစပြီးဆိုတော့ပြည်သူပြည်သားများကတက်ကြွတောင်းနေရှိပါလေဗျတိတ်ပြီးတော့နားထိပါလေဗျ54မှာစလို့ပြဆိုတော့အခုမောင်တာချိုနဲ့အချီလိုနဲ့ခုညပေါ်တာ2020နှုတ်ကြည့်ဦးဆရာမလို့ဘယ်နှစ်လဲ86နှစ်သူစတယ်နော်နိုင်ငံက86နှစ်တလောက်တော့အကြာကြီးဆက်ပြောနေတာဘာကြောင့်ပြောတာလဲတိုင်းပြည်ပြောင်းလဲခြင်းလို့တိုင်းပြည်မပြောင်းလဲဘူးကျွန်တော်တို့နိုင်ငံကနောက်ကျတယ်ဆရာမလို့ဘက်ပေါင်းဆောင်ကနောက်ကျပါလေစီးပွားရေးနောက်ကျပညာရေးနောက်ကျအားကစားနောက်ကျတန်ကြီးကိုစီမံခံခွဲတာနောက်ကျအဲ့နောက်ကျတဲ့အားလုံး၈ယောက်ရှိတဲ့ပြည်ထောင်တာကျွန်တော်တို့ကဟောပြောွက်တယ်လို့ပြောဆရာတို့အားလုံးသိပြီသားအမနိုင်ငံနောက်ကျတယ်နော်အာဆီယံ၁၇နိုင်ငံမှာကျွန်တော်တို့ပေးဆုံးမယ်နော်ဆရာမတို့သိပါလေစာဖတ်သိပါလေကဘာကြီးနဲ့မရှင်းနဲ့ကဘာကြီးနဲ့ဆိုဝေးသွားမယ်အာဆီယံ၁၇နိုင်ငံမှာကျွန်တော်နိုင်ငံကြီးနောက်ဆုံးဘာဒီနောက်ဆုံးလဲဆရာတို့စိတ်ကြဆရာကြီးအကုန်လုံးဘာဒီနောက်ဆုံးလဲအကုန်လုံးနံပါတ်၁စီးပွားရေးနောက်ဆုံးညီမနိုင်ငံမှာစီးပွားရေးအကြောင်းပြောမယ်ဆိုဆရာတို့ဝန်ထမ်းတွေများလို့ပြောပြရသေးတယ်မောင်သားချိုလက်ကောက်လောက်ရတယ်ကဲပုဂ္ဂိုလ်ပြောလိုက်ကျန်တဲ့ကောင်ပြောနေကြပါလေမောင်တာချိုလက်ကပ်လို့ရတယ်တော့ညီမသားပမောက္ခဌာနဟုကျောင်းမှာကျွန်တော်ခေါ်တော့ဒေါက်တာညွန့်တော့ဘောပြေးစီယူလာတာဟုတ်လားဟမ်ဘယ်လောက်ရတော့လေးသိမဖြစ်ဘူးဦးတာချိုလက်ကလေးသိမဖြစ်ဘူးရည်ရည်ကြီးတော့3သိန်း8000 3သိန်း9000ထိုင်းနိုင်ငံသွားရင်ကျွန်တော်တို့ထိုင်းနိုင်ငံကောင်ကြီးမှာပေါ့မောင်တာချိုစာပြီးဟောပြောပေးထိုင်းနိုင်ငံသွားတယ်ထိုင်းကတော့ကျွန်တော်တို့သွားတာမြန်တာပေါ့နော်ဆရာမလို့နော်နေကြီးပြန်ပေါ့ကုန်ကျောင်းလျှောက်ပေါ့တော့တော့မှကုန်ကျောင်းလျှောက်ပေါ့ပ
နေကုန်းကုန်းရောက်ချောက်ဖို့တဝဲရနေကုန်းရောက်ချောက်ဖို့လွယ်ကောင်နေကုန်းရောက်ချောက်ဖို့ဆရာတို့ကျွန်တော်အကုန်သွားပြီးသားထိုင်းနေတဲ့တက်ကကြွားလေးရောက်ပြီးသားကျွန်တော်ကုန်းရောက်ချောက်လို့ရတယ်လင်းရစီရန်ကုန်ရောက်အစီဖို့မန္တလေးအစီဖို့ဘလောက်ကြာမှာလဲတနာကြီးဖို့ဆရာတို့ရန်ကုန်နဲ့မန္တလေးတော့တနာကြီးကြာနေတာထိုင်းနေကဘန်ကောက်ကတနာကြီးဖို့လင်းနေကဘလောက်လဲ5000ဖို့6000ဖို့ရန်ကုန်မန္တလေးက8000 10000နေဟဲ့ထိုင်းနေသွားတာ5000 6000 နေမိုက်နေတာဘုံသာချွလို့ဟဲ့သွားဖို့သွားတဲ့အခါကျတော့အောင်တည်သားမောင်သာချွလို့စာပြဟောပြောပွဲသွားကြတယ်ထိုင်းနိုင်ငံဘန်ကောက်မြို့သွားကြတယ်ခုခဲ့မြို့သွားကြတယ်ဖန်သားမြို့လေမော်တက်တော့ဒီတတိယမြို့ကလေမလေးတွေချောချောတာထိုင်းနေမလေးတွေကမမလေးတွေတော့ကွာတယ်နော်မမလေးအတန်ကြီးမကောင်းဘူးနော်မင်္ဂလာပါရှင့်လေမော်တက်ရုပ်ဆက်တာလေထိုင်းမလေးတွေချစ်စရာလေးတွေနော်စဝါဒီခါအတန်ချစ်စရာလေးတွေစဝါဒီခါမင်္ဂလာပါရှင့်စဝါဒီမင်္ဂလာပါခါရှင့်ဦးသားဆိုပြန်ပြောတယ်စဝါဒီခရပ်မိမလေးကခါဆိုရောကြားလေးကခရပ်ပေါ့ကျွန်တော်ထိုင်းစကားနဲ့တက်တယ်စဝါဒီခရပ်မင်္ဂလာပါခင်ဗျာလေမမအေးတိုက်တယ်တောက်ပြတာဆိုတာလေမဆိုအေးတိုက်တယ်ဗျလေအရက်တိုက်တယ်လေဝီစကီတိုက်တယ်လေအဝေးဆိုအရက်တိုက်တယ်လေကျွန်တော်တို့ဂျပန်သွားရင်ရက်လေအမေရိကန်ဆိုရက်ပေါ့အော်ဇီရက်ပေါ့ကမ္ဘောဒီးယားရက်ပေါ့ကျွန်တော်သွားနေတာလေနီးအေးတိုက်တယ်လေတောက်ရင်တန်းလိုက်တဲ့မောင်သားချုပ်ကံပြန်ပြေးတယ်ထိုင်းလေမလေးကိုပြောတယ်ကော်ဖွန်ခရတ်ကျွန်တော်ထိုင်းကနေနေပြတယ်ကော်ဖွန်ယေရှုတင်ပါလေဘိုးလိုကြတော့ဗါလေ thanks a lot ထိုင်းလိုကြတော့ကော်ဖွန်ခရတ်ကခင်ဗျာကော်ဖွန်ခရတ်လေးစိတ်ကိုရောက်တဲ့စင်းတယ်ကျွန်တော်လှုပ်ဆက်တယ်ချွတ်ပြီခရတ်ကျမတို့ဖြစ်စေတယ်ဗမာလေးတွေနဲ့တွေ့တယ်ကျွန်တော်မြေကြီးတယ်မြန်မာနိုင်ငံသားထိုင်းနိုင်ငံရောက်နေတာ၄တန်းရှိတယ်လူကြီးတန်း50ရှိတယ်နိုင်ငံမှာလူငယ်တန်း30ရှိတယ်နော်ကျမတို့ဗမာနိုင်ငံတကောင်စင်းဒီတန်း50လေးတန်းဆိုတာမှားနေရနော်50ကျော်ရှိတယ်နော်လူငယ်30နော်ထိုင်းမှာ၄တန်းအင်္ဂလိပ်ဘာသာနဲ့ပြောရင်ဗာလေးဗျ migration ရှစ်ပြောင်းနေရတယ်ယူတဲ့လူတွေပေါ့ဥဒါရှင်တွေနဲ့ဘာကမှတွေ့ကြပြီခေါ်ပြပဲလုပ်ပြီးစကားတွေပြောပြီးမောင်သားရှင်တို့မေးပြီးဘာလို့တလဲတိကောင်မလေးတွေဘာလို့လဲစားတော့စိတ်မှာဗကံများလေးတွေချတယ်စားတော့ဆင်မှာဗကံများချတယ်နံပါတ်1ကြီးကဘာလုပ်လဲတိုက်နေကြမှာတွဲလောင်းချပြီးတော့မှအုတ်ဒီကလေးတွေကိုမိလက်တွေတုပ်ပြီးတော့မှကတ်တယ်ပယံပေါ့ထိုင်းမှာဗမာလူက3မျိုးရှိတယ်စားတော့ဆင်မှာဗကံချတယ်အုတ်ဒီကလေးကပ်ပြီးတော့မှပယံလုပ်တယ်နံပါတ်3ကထိုင်းနိုင်ငံပင်လယ်ပြင်က5ဖန်ဆက်လီတွေမှာအချတယ်5ဖန်ဆွဲတယ်ဒါပါပဲသုံးတော့တလုံးမိကြီးဘယ်လောက်ရလဲလကဆရာကြီးဆရာမကြီးတို့သိပါလေထိုင်းနိုင်ငံမှာအလုပ်လုပ်တဲ့လူတွေအောက်တန်းစားအလုပ်သမားလေးတွေတရက်ကိုထိုင်းပတ်စံပတ်400လောက်ရတယ်နော်လေရတဲ့နေရာရှိပါသလားဗျလိုက်ပြီးကြည့်ပါဦးထိုင်းနိုင်ငံမှာတရက်ကိုပတ်400ချက်နေသူရှိပါသလားတပတ်ကိုဗမာငွေနဲ့50တန်းနေတပတ်ကိုဗမာငွေနဲ့50တန်းနေ400ကို50နဲ့ကျောင်းလိုက်9လီတာ30တရက်ကိုလွတ်ခလာတာ2000လောက်ရတယ်ထိုင်းနိုင်ငံရက်30နဲ့ကျောင်းတော့30လီ60တော့ဆရာတို့တက်တက်ပြီးကလာ6သိန်းပေါ့ဥတာချူမြန်မာဘာကောက4သိန်းလောက်ပြီကျွန်တော်ပြောချင်တာစီပေါ်ကြီးကျွန်တော်တို့နောက်ကြတာပေါ်နေပြီကျွန်တော်တို့ကျန်တဲ့နိုင်ငံတွေပြောနေတယ်ကြည့်ရထိုင်းတော့ဘယ်လိုနိုင်ဘူးထိုင်းက6သိန်းအလုပ်ကျန်တယ်မှာကျွန်တော်ကလေးသိန်းပြည်ဘူးကျန်တဲ့ဝန်ထမ်းလေးတွေမပြောနေတော့တရက်9000နဲ့လုပ်ကြရတယ်တက်လာ3သိန်းခွဲအောက်တိတာတယ်အရာရှိရာကဆရာဝန်ပေါက်စာလေးတွေဆရာဝန်လေးတွေတရက်1000ရက်30တက်လာ3သိန်းကျားလို့အရာရှိတော့3သိန်း4သိန်းရတာထိုင်းနိုင်ငံကဗကံများလေးတွေချတဲ့ကောင်မလေးတွေကဒါမျိုးချတဲ့ကောင်မလေးတွေက6သိန်းဆိုတာအနည်းဆုံးလေစကားပြောရင်ရှေ့မှာကျလို့ကျန်တဲ့နိုင်ငံတွေကြောလိုက်ဆရာမတို့မလေးရှားကွာလာလမ်းပူကြော်လိုက်စင်ကာပူကြော်လိုက်တောင်ကိုရီးယားကိုဆိုးပြီပေါ့ဗမာလူငယ်လေးတောင်ကိုရီးယားအများပြတော့ပြီလို့ကြားတယ်မလားဆရာမတို့ဗမာလူငယ်လေးတွေ၄နဲ့၅နဲ့အောင်ရင်တောင်ကိုရီးယားတော့လို့ရပြီကျွန်တော်ဇပင်ဖြတ်တဲ့ကောင်မောင်သားချက်ဇပင်ကိုဖြတ်တဲ့ကောင်လေးကျောက်ပေါင်းသားလေးပိုင်ဆိုးဇပင်ဟောပြောပေးတော့တောင်ကိုရီးယားနိုင်ငံဆိုးမြို့မှာကျွန်တော်လည်းပြန်တွေ့တယ်ကျွန်တော်ဟောပြောပေးသွားတယ်တောင်ကိုရီးယားကိုပြန်တွေ့လာတယ်ကျောက်ပေါင်းသားလေး၄နဲ့မအောင်ဘူးဆရာမတို့ရောက်လာပါမှာကျွန်တော်အေလီယာစစ်တပ်ကိုဆစ်ရှိမှာရှိတယ်။သူကမကောင်းမြတ်ဆိုင်လေးနဲ့အမေကိုရှာကြည့်တာ။ကြောက်တော့အမေစီကိုတလားရှစ်တောင်းပို့နေအပြစ်ရှိတော့လို့။စီးရတဲ့အတွက်ကိုရီးယားစကားလေးတင်တယ်။ကိုရီးယားစကားလည်းတင်တာမြန်နေနော်။ကိုရီးယားစကားကတော့ဒီပြောလို့တတိယသွားပြီ။တင်တာမြန်နေနော်။ကျွန်တော်ထင်တယ်၃ရက်တင်တတ်မတင်နေနော်။ဗမာစာနဲ့နဲ့ခက်တယ်။33လုံး။အင်္ဂလိပ်စာတင်နေနဲ့ခက်ပြီ။26လုံး။ဂျပန်စာတင်နေနဲ့ပုံခက်ပြီ။58လုံး။ပုံများတယ်နော်။ကိုရီးယားကဘယ်လုံးလဲ။7လုံး။စက်တလုံးကာနာဒါဘာသာဟာတာခါတာပါဟာပြီးတော့ကိုရီးယားကလည်းပုံပြီးတိုက်ခေါက်ပြီးကိုရီးယားကိုက်ခေါက်ရလေလေလေးကာနာဒါဘာသာဟာတာခါတာပါဟာဒါပဲလေအဘိုဂျီဘီဘီအော်မော်နီနေဘီနာမူတပင်ဟတ်စင်ကျောင်းသူဂျိုးစုကျွန်တော်ပမောက်ခအဲ့ဒီကြာမထိုင်တယ်တက်လာတယ်အော်ကြီးမခလေးလေးအာကြီးတခွားကြီးအညာကြီးကဆေရောကောင်းကောင်းကွာအညာကြီးကဲဆေရောကောင်းကောင်းနေကဂန်စာမပြီးတာဝမ်းတာပါလေခင်ဗျာရွှေစောမပြီးတာအညာဆေရောရန်ကုန်တက်ကတော်မှာကိုရီးယားကျောင်းသားတွေအညာကြီးကျွန်တော်ကိုရီးယားတော့ကျွန်တော်ပြောနေဘာကြောင့်လဲမောင်သားချိုးရန်ကုန်တက်ကတော်ဘမသာတင်ပြတာကျွန်တော်ကိုရီးယားတွေတင်ပြကျွန်တော်ကျွန်တော်မသိဘူးကိုရီးယားတွေကျွန်တော်ပေါင်းနေကိုရီးယားကျွန်တော်ပြန်တင်ပြလို့တက်နေတာကိုရီးယားတွေနဲ့ကျွန်တော်လုံးပေးနေတာဒါကြောင့်ကိုရီးယားကျောင်းသားတွေကစပယ်ရှယ်တွေလေးလာကြတောင်ကိုရီးယားကောင်တွေက
မမလေးကိုရီးယားကတင်ကြတယ်ချက်တော့ကြတယ်မောင်သာချိုစာပြီးဟောပြောတော့တယ်ကိုရီးယားရောက်ပြီတွေ့ပြီမေးတယ်ဘာလို့လဲကလေးတစ်ပင်ဆိုင်တယ်ဒါလေးနာအောင်လည်းကောင်းလေးတစ်ပင်ဆိုင်တယ်ဘာပင်ဆိုင်တာတော့ပေါ့ပြောတာလို့အေးရမအပင်းနေဆိုင်တယ်ဆရာသူပြောတယ်မှာဘာပင်ဆိုင်တာတော့တိနန်းနန်းပင်မစိညက်အေးရမပင်းနေတော့အမီတို့ပင်းနေကြလို့အေးရမပင်းနေနန်းနန်းပင်နေမုံကြီးတို့ကြည့်တယ်တို့ကြည့်တယ်နော်တို့ကြည့်တယ်တော့ခရမ်းကျင်သည်လေပန်းကိုပြီမိုက်ပါလေတောင်ကိုရီးယားရောက်တဲ့ဗမာပြည်အားလုံးဘာလို့ကလေးတက်တင်ဆိုင်ပြဘလို့ရတယ်လဲတရက်ကိုအစောပြတ်ဆုံးကြောင်းသားမြန်မာငွေ5000ကိုရီးယားလုပ်ရင်3000တရက်ကိုမြန်မာဆိုလာစတော့ကုန်ကြတဲ့နိုင်ငံဆိုပြီးသူတို့တည်ပြီးတော့မှတက်ဝက်ပဲပြည်5000တရက်ကိုဗမာငွေ5000ရက်30ကျတော့15000ဆရာမတို့ညစ်ကြလို့ပေါင်းနေတော့နေပြီးပြထားတာကျွန်တော် 15000ကိုရီးယားကလည်းကောင်းလေလေးရမ်းမအောင်ဦးတက်တင်ဆိုင်က15000နဲ့ဥတာရှူတို့ချီဦးညူတို့တောင်ကိုရီးယားမှာယူပြီးတော့4000ပြည်တဲ့ကောင်ကဝန်ထမ်းကကျွန်တော်ဘာပြောချင်ပါလဲဗျငွေကြီးတက်ပြတယ်ကျွန်တော်တို့တော့နောက်ကျတယ်နော်ထိုက်တယ်ရှင်တော့ပကံများချတဲ့ကောင်မလေးကိုကျွန်တော်မနိုင်ဘူးကိုရီးယားနဲ့ရှင်တော့တက်ပြလေးနဲ့စိုက်နေတဲ့ကောင်လေးတွေလည်းကျွန်တော်တို့နဲ့ရှင်လို့မရဘူးဂျပန်နေပါတယ်တော့ပို့ဆိုးပြီပေါ့ဆရာမတို့အလုပ်တိပါတယ်ဂျပန်ကတော့တပြေးနိုင်ငံပေါ့ဆရာမတို့စီးနေတဲ့ကားတွေတိုယိုတာတွေပရာဒိုတွေပါဂျီရိုတွေလင်းကရူဇာတွေဟွန်ဒါတွေအကုန်လုံးလုပ်တဲ့နိုင်ငံဒါသိကြတာလို့မောသားချင်စာပြီးဟောပြောပေးဂျပန်ကလည်းဖိတ်ကြော်ရောက်ပါလေကျွန်တော်တရားဖြစ်ပါလေရန်ကုန်မြို့ကတယောက်ခေါ်ပါဆိုတော့မဲထဲတော့ကျွန်တော်ရတယ်ဗျာမဲကျွန်တော်ကဂျပန်ကောင်လေးကျွန်တော်ချစ်ကြတာမန္တလေးကတယောက်ဆိုတော့နေဝင်းကြီးဥဒါရှုနဲ့နေဝင်းကြီးနဲ့ဂျပန်နိုင်ငံကိုညဆယ်လိုက်ခွက်လေးနဲ့ပါတော့တယ်မလေးရှင်းလိုက်မှာတူချိုပြို့နာရီတာလေးစုကိုဆင်းပါပြီဗျာလေးညာဟမ်ဆင်းပါပြီဗျာဟိုတယ်မှာဝင်လဲတယ်ရောကျွန်တော်ဟိုတယ်ခန်းနဲ့တယ်လီဖုန်းဝင်လာပါလေဗျာမောင်သားချိုကောက်ကင်ပါလေဗျာကလင်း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 ဟယ်လို who is ဒီမနေ့ကမှာကျွန်တော်အင်္ဂလိပ်လိုပြောမှာပေါ့ဘာလို့ပြောလို့မသိလဲဖုန်းဝင်လာပြီလေချိုဖုန်းလေးကလင်းကလင်းကလင်း who is ဘယ်သူလဲမောင်သားချို speaking ကျွန်တော်မောင်သားချို့စကားပြောနေပါလေခင်ဗျာအတန်လေးထွက်လာတယ်ဆရာကြီးတမီးရေမမသားကြီးကဲဆရာကြီးတမီးရေကြီးဘယ်သူလဲတမီးကဘယ်သူလဲဆရာမှန်းကြီးဟဲ့ကျောင်းသူကခွတ်စနေသေးတာသူကလည်းရင်းနှီးလို့ပြောတာပေါ့ကျောင်းဆရာဆရာမဆိုတာတိတ်ပြီးရင်းနှီးတဲ့တပည့်တွေအတန်ကိုမှတ်မိတာများတယ်ကျွန်တော်ပကံကျောင်းကကျောင်းသားကျွန်တော်ညီမအတန်ကျွန်တော်သိတယ်ကျောင်းတော်ကကျွန်တော်သိတယ်တာဆရာကလည်းသိတယ်ဟင်းဒရာကလည်းကျွန်တော်သိတယ်တိုက်တော်ဆရာဘောနဲ့33နှစ်တိုက်တော်ဘောင်းသူသွားတာကျွန်တော်ရင်းနှီးကျွန်တော်သိတယ်တန်းသိတယ်ဆရာကြီးတမီးတန်းတန်းလိုက်အဲဆရာကြီးတို့အယုံနောက်ကတော့ယောက်ျားနဲ့မိန်းမနဲ့ကွာတာအားလေယောက်ျားလေးဆိုလည်းမပြောဘူးရိုးရိုးတန်းတန်းမင်းဝင်းချုံညောင်ဦးကဆရာကျွန်တော်ကိုဖတ်မိသားပဲယောက်ျားတန်းလားယောက်ျားတန်းဖြစ်မောင်ချိုးကြီးကြောက်တော့ကဆယ်မိန်းသားကြီးဆန်ကားကြီးပိုင်ကြီးကြောက်တော့မှထိတဲ့တဲ့ချင်းနေတဲ့ကောင်ကတည်တယ်ဒီဖြစ်မောင်ချိုးကြောက်တော့ကဆရာကျွန်တော်တည်သားပဲတော့ပြန်မြိုင်းမပြောဘူးမိကလေးကထူးဆန်းနေတော့တန်းတန်းလိုက်အဲဆရာကြီးတို့အော်နော်မင်းမလေးရောပါဗျာလားမင်းလည်းမင်းလည်းရိုးတယ်လို့မရဘူးလားဆရာကြီးတည်တယ်တော့ခင်ဗျာဘိမဆရာတတိယဖက်ပြီလေငါတို့ကိုဘယ်လိုလုပ်ဖုံးဆက်တာတော့ပြည်သားများငါတို့ကိုဘယ်လိုလုပ်ဖုံးဆက်တာလဲမလုပ်သိတာတော့ဆရာတောကြလိုက်တာညီလေးဒါပဲနော်တောကြလိုက်တာပညာတတ်တဲ့မိန်းကလေးတွေကဘာကြီးနဲ့ဆက်တဲ့မိန်းကလေးတွေလူတယောက်ကိုစုံသန်းတာငါဆက်ကမဲ့ကြတယ်ဆရာဒါတော့ကျွန်တော်လက်ခံနေတော့မောင်သားချူကြီးညံကိုသွားပြီးဟောတော့ကတဲခုံကန်းကိုကျွန်တော်တဲကျင်တာကျွန်တော်မသိဘူးလေလို့လေသုံးဆက်ကနေကြတယ်ကျွန်တော်တဲတဲ့တဲခုံကန်းဒီကောင်းကောင်းတဖို့တော့မသိဘူးလေခေရွေးကြီးကောင်းကေရွေးကြီးကောင်းမောင်သားချူဘာလို့လဲတယ်လီဖုန်းလေးနဲ့ကျွန်တော်ရှာတယ်အင်တာနက်ကောင်းကောင်းရလိုက်တယ်ဖုန်းနံပါတ်တက်လာတယ်ကွန်တက်နံပါတ်လိုလိုလေးတွေကတော့ကဘာကြီးอ่ะအကြီးကြီးလေးတွေကတော့ဆရာကြီးကိုကျွန်တော်ညီငယ်တွေမကြည့်တော့ဘူးတော့တနေ့အောင်ဆုံးနေတာလိုလိုလေးမောင်သားချူမန္တလေးကညီညာသွားနေတာလေဆရာစဉ်းစားကြည့်လေကျွန်တော်ဟိုတယ်မှာတဲနေတယ်လေကျွန်တော်တက်တဲ့ဟိုတယ်ကျွန်တော်သိတယ်လေဖုန်းတော့ကျွန်တော်မသိဘူးလို့ရှာမယ်ကျွန်တော်ဘယ်မှမသိတော့ဘူးဖုန်းမှာကျွန်တော်ရှာတယ်ကေရွေးကြီးကောင်းကေရွေးကောင်းကောင်းဟောတယ်ရလိုက်တယ်နှိမ့်လိုက်တယ်ကူကဲမှာတက်လာတယ်ဖုန်းနံပါတ်ကျွန်တော်ဆက်တယ်ညဉ့်ညံလားခင်ဗျာကောင်းကောင်းဟောတယ်ရလားဟုတ်ပါတယ်ဗျကိစ္စရှိပါတယ်လေကျွန်တော်ဆိုင်ရှာမောင်းတော့ချူပါဗျကျွန်တော်မန္တလေးကလာနေတာပါဗျဒီညကျွန်တော်တကောင်လောက်လာတဲကြည့်လို့ဟုတ်ကဲ့ဆရာချမ်းသာပြီဗျပြီးပြောပြလာပြီဂျပန်ကိုဆိုတာပေါ့ကျွန်တော်တို့ကတော့ချလိုက်ပြီပေါ့လေဂျပန်မှဂျပန်မှနေတဲ့ဗမာမှလေးတပည့်မှသွားပြီးနေတာဘယ်လိုမှငါဟောငါဟောသိတယ်လေဆရာလည်း30စက္ကန့်ပဲကြာနေတယ်ဆရာအောင်ဆုံးသန်းလားရန်ကုန်မြို့လာတဲ့ဆိုင်ဆက်ဒီဗမာတဲတယ်ကျွန်းကျွန်းဟိုတယ်ပြီးသွားပြီဖုံးပါရှာတယ်ဖုံးနံပါတ်ဆက်ပြီးပြလိုက်တယ် research ကိုဆိုင်ဆရာမောင်သာချိုနဲ့မန္တလေးကနေရင်းမြင်အဲ့ဟိုတယ်မှာတဲပါသလား yes ဟောဂျပန်ဘယ်ခန်းမှာလဲအခန်းနံပါတ်903ကိုလွာမှာ yes ဟောဖုံးနံပါတ်လေးပြပြီးတော့ဖုံးချိတ်ခိုင်းတယ်ဆရာလွန်းလေးလွန်းလေးတကယ်တော့ညနေရောက်တော့လာပြီးတော့လက်ဆောင်လေးလာပေးတယ်တန်းတန်းလိုက်နေငါပြောလို့တတိယလိုက်တာနေတငယ်ကြီးအေးခိုင်ဆင်းဆင်းရနေပြီဟင်္ဒရာမှာစာတိုက်ကစည်ရင်းမှာလေးဝေ့ရပြီးတော့အရင်တော့အဆင်ပြေတယ်ဖုံးနေမပုံးရင်တော့စာတိုက်မှာဖုံးဆက်ကြရတယ်စာပို့ကြရတယ်ဝင်းဝင်းရွှင်နေအခုကျတော့တိမ်ဖုံးနေပေါ်လာတော့စာပို့သူမရှိတော့ဘူးဖုံးဆက်သူမရှိတော့ဘူးတင်းတကယ်ကြီးဆင်းရနေတယ်ပတ်စာပို့လိုက်ဦးဟုတ်ကဲ့ဆရာကြီးလိမ္မာလိုက်တက်ကလေးလေးရနေငါပြောမယ်နေအဖေမရှိအမေမရှိနေတယ်ဒီနော်ဂျပန်ရောက်နေတာဟင်္ဒရာကနေဝေ့ရတာအဝေးတည်းရတယ်ငါပြည်ပြည်သားချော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 လေးအသာပြူလေးနင်းပလို့ဒီရောက်လာတော့ရန်ကုန်မှာတမီးစီးလို့ထုတ်တယ်
ဘောကပြောတယ်ဇီးလို့ထုတ်တယ်ဖျောင်းနေလေးနေဇီးလေးထုတ်ရထုတ်တယ်တနည်းဂျပန်သာထက်တယ်ယူအက်ဖ်မှာတနည်းဂျပန်နဲ့ပွဲရတယ်ထက်ရတယ်ညရတင်တယ်တိတ်မာနာနဲ့စကြူသားတယ်အင်းစာထက်တယ်ဆရာတနည်းကနောက်ထပ်ပရုဆက်ရတယ်ဆရာတနည်းကဘီဘာမီစ်နောက်ပြီးအင်္ဂလိပ်စာဂျပန်စာထက်တယ်တနည်းကဘယ်သုံးခုရလဲမောင်သားချွန်အားတင်သွားတယ်တော်လိုက်တယ်ငါတနည်းအခုဘာလို့နေလုံးဂျပန်မှာဘဂန်စီနီပြေအားရစရာကြီးပေါ့ဗျာအားရစရာကြီးပေါ့ဗျာဘခွက်ရထားတာဘဂန်စီနီပြေဆရာကြီးတို့ဆရာဖိုင်တို့စိတ်မပြတ်သွားနဲ့ဘဂန်နဲ့ဆရာမပေါ့ဗမာနေငင်ကရတဲ့ကွဲကိုကဘာကအတိမှတ်ပြပါသလားကျွန်မေးပြီဗမာနေငင်ကရတဲ့ကွဲဆေးဖွဲ့ရရအင်ဂျင်နီယာဖွဲ့ရရဘီကြီးမကလို့အန်ဒီဖြစ်ဖြစ်ငင်ထဲမှာလွတ်လို့ရသလားမရပါဘူးဆရာမတို့ရင်ဂျပန်နိုင်ငံရောက်တဲ့ဗမာနေငင်ဆရာဝန်တွေဘာလုပ်ရလဲဘဂန်စီပေါ့ဘာကြောင့်လဲအယုံကြည်မရှိဘူးဥနေဝင်းရဲ့တန်ကျက်တွေပေါ့ဘုံချုပ်နေဝင်းရဲ့ပညာရုပ်ဖြစ်စီခဲ့တဲ့အတွက်1994နောက်ပိုင်းဗမာနိုင်ငံကရသောဘွဲ့ညီတိဘွဲ့မှတဘာကအပြစ်မှမပြုဆရာဝန်တွေဂျပန်သွားတဲ့စေကုတွေမရဘူးချစ်ထွေးထောင်ကြတယ်ကျွန်တော်ကိုလေးပြောနေတာကျွန်တော်သမီးဆောင်မှာပြောပြရသေးတော့ကျွန်တော်ချင်းဆောင်လို့ကိုလေးလုပ်နေတယ်မမက်ပါဘူးကွာမောင်သားချိုအော်စီသွားတယ်ဩစတြေးလျဘီလူဝိုင်းရသွားတာကျွန်တော်တို့နေတဲ့ဒေါက်တာမြင့်ထုံးမြတတိယမာစီကြီးကစီးနေတာမောင်သားချိုဩစတြေးလျကိုမနေ့ကတခေါက်တနေ့ကတခေါက်တနေ့ကတော့ပြေကျွန်တော်ကကျွန်တော်ဒီနေ့ရောက်နေတော့ဂျပန်နိုင်ငံမှာမမက်ပါဘူးဗျာဒေါက်တာမြင့်ထွန်းကိုကျွန်တော်အကူကြီးတောင်းတာဆရာကျွန်တော်တမီးနဲ့ဆရာမလေးကျွန်တော်ဒီလာကြည့်လို့ဆရာချူဖောက်ကြတော့မလုပ်နိုင်ဘူးဆေးကုကြီးကြောင်းပြန်ပြစ်လို့ရတယ်အော်စီမှာဘယ်ရပြန်ပြစ်ရလဲစကင်းကြီးကပြန်ပြစ်ရတယ်ဆေးကုလို့မရဘူးကြီးလို့ကျောက်တော်နိုင်ငံဘွဲ့ကဘာကြီးကသွားသားမှာလားမလုပ်နိုင်ဘူးမင်းတို့ဆရာတွေနဲ့မင်းတို့ဘာမောက်ခါတွေနဲ့မင်းတို့တပည့်တွေကြည့်ကြည့်ပြီးတဲ့ဘွဲ့လာမလို့နေလာမကုနေဘူးညို့ညို့ရှိဘူးဒါကြောင့်ဂျပန်နိုင်ငံသားတွေဘာလို့ကြားရလဲဂျပန်နိုင်ငံမှာဘာဖွဲ့ရရဘာမလုပ်ရလဲဗကန်စီရကျွန်တော်လည်းဗကန်စီရဘလို့ရတော့တနာရီပကံစင်းရင်ဂျပန်မက်ဆန်1500ဂျပန်မက်ဆန်ဘာခေါ်ပါသလဲယန်တော်လိုက်တယ်ပြည်သားရတာတော်တယ်ထိုင်းမက်ဆန်ဘာခေါ်ပါသလဲဘတ်မလေးရှားရင်ဂစ်အမေရိကန်ဒေါ်လာအော်စီဒေါ်လာစင်ကာပူဒေါ်လာတရုတ်ဝမ်ကိုရီးယားယွမ်ကမ္ဘောဒီးယားရီအလုပ်ဒီပြည်သားအင်္ဂလန်ပေါင်းစတာလီကျွန်တော်ပြောင်းကြမယ်နော်ဝေးကိုရိုနာကျွန်တော်ချက်သွားနေတယ်ပြောနေတာမိုက်တယ်ကျွန်မတို့အဲ့တော့ဗမာမလေးတွေဘာလို့ကြားလဲဂျပန်နိုင်ငံမှာဗကန်စေးကြရတယ်တနာကြီးဗကန်စေးရင်ယန်း6500အလောက်ကလက်နဲ့မပြတ်ဘူးမပြတ်လို့လေဂျပန်နိုင်ငံမှာမိမာတွေကမြင့်မြတ်တဲ့နိုင်ငံဖြစ်တဲ့အတွက်ဘယ်သူမှစီမသွားဘူးကျွန်တော်ဂျပန်မနေခဲ့ဘူးလေဂျပန်နိုင်ငံကမြင့်မြတ်တဲ့နိုင်ငံမိမာတွေစီမသွားဘူးမပြတ်လို့လေအလောက်လုပ်တယ်ပတ်စံရလို့အလောက်မရှိတဲ့နိုင်ငံတွေကမိမာတွေစီးပွားပြီးချက်ကဲတုတ်ရင်ခင်းရကြိုင်ဟုတ်အသားကြိုင်ဟုတ်မပြည့်ကျုံခင်းညို့လို့တုတ်ရလို့ဟုတ်ခင်းနေခင်းကြော်အောင်လုပ်နေတာအဲ့ဒါမတုတ်တဲ့နိုင်ငံကဂျပန်နိုင်ငံမိမာတွေကအလုပ်ဆက်လို့တရားကိုနှသိရတယ်လေတဲ့တဲ့ရည်ကနားလေအားလုံးဆက်လို့မိသားစုအားရောက်တရားစဲသိနေတာမချက်တော့ဘူးဈေးမတော်တော့ဘူးဂျပန်နိုင်ငံအင်းလေးတွေမှာမိမရောရှိတာတကယ်မြင်နေတာမြင်အောင်ရှိတာလေသူဈေးသွားပြီအားလုံးဆိုင်မှာဝယ်စားတယ်ထမင်းချိုက်မရှိဘူးရန်ကုန်တက်ကတော့ဆရာမလေးတွေချမညက်နေလာတော့ဂျပန်မလေးကကျွန်တော်ကိုပြေးတယ်ဆရာဥဒါစုအေးမိမတွေဘာလို့ချမညက်ချက်လာတာလဲကျွန်တော်နားမလည်ဖြစ်နေတာတို့နိုင်ငံစင်းရယ်ဝယ်စားလို့မရဘူးတရားချက်လာတယ်ပြောလိုက်တော့ပါဟုတ်လားဆရာတဲ့ဝယ်စားလို့မရဘူးလားတဲ့သူကတို့နိုင်ငံဖြစ်နေလို့တို့နိုင်ငံကကြောင်းသားလေးတွေကစားခရီးပို့မထည့်ဘူးဆိုင်မှာဝယ်စားရတယ်လူတွေပတ်စံတဲ့အိမ်ထဲမှာတောက်နေတော့အကုန်ဝယ်စားကြတယ်တနေငယ်လုံးဝယ်စားတယ်လူတွေကမှ90ဆိုင်မှာစားတယ်ဂျပန်ထမင်းဆိုင်တွေကလူတွေပြည့်နေတာပဲမလားအဲတနေငယ်လုံးကစားတဲ့ပကံတွေပြုစိမ့်မလဲအာဇာနီတွေကျွန်တော်တို့ငါတို့လာပြီအာဇာနီတွေလာပြီကျွန်တော်တို့ကြွားရတယ်ဟင်ကျွန်တော်တို့ဆေးကြတာပေါ့ကျွန်တော်တို့ကအာဇာနီတွေလာပြီသူကမောင်သားချို့ဆေးကြတယ်ဆေးတော့ဘယ်လောက်ရသလဲတနာရီကိုရမ်း1500တယန်းကို10တန်းနဲ့ဆိုတော့1500ကျောက်တော့1000ဝယ်ဗမာငွေ1000ဝယ်တနာကြီးတနေကုန်ဆေးတော့10နာကြီးတသိန်းဝယ်ရက်30ဆေးတော့55ပဲမိုက်တယ်ကတော့55ပဲအလုပ်ကျိုးတာတော့360တလားတယ်360ဗကန်ဆေးတာဗကန်ဆေးတာတော့လေလေးစားချစ်ခင်ရပါတော့ဆရာမကြီးနဲ့တကွာစာပေချစ်သူများခင်ဗျာကျွန်တော်ပါပြောချင်ပါတယ်ပြောရင်ရှင်းမှကျောက်လို့အတားအဆီးသွားမယ်ကျွန်တော်ပြောတာကျွန်တော်ပါပြောချင်တယ်ကျွန်တော်နိုင်ငံဟာဖြင့်ဘယ်နိုင်ငံနဲ့ရှင်ရှင်ငွေကြီးကြီးဒါတော့ကြာတယ်။ထိုင်းနဲ့ရှင်တော့လေကျွန်တော်တို့နောက်ကြာတယ်။မလေးနဲ့ရှင်တော့လေနောက်ကြာတယ်။စင်ကာပူနဲ့ရှင်တော့လေနောက်ကြာတယ်။ကိုရီးယားနဲ့ရှင်တော့လေနောက်ကြာတယ်။ဂျပန်နဲ့ရှင်တော့လေနောက်ကြာတယ်။ဘယ်နဲ့ရှင်ရှင်မြန်မာနိုင်ငံကဝင်ငွေအရနောက်ကြာတယ်ပေါ့။နိုင်ငံလေးကနောက်ကြာပါလေ။မပြောင်းလဲနိုင်ဘူးလေ။ပိတ်တယ်ကျွန်တော်ပြောတာ။ဒါဆိုပိတ်တယ်ကျွန်တော်စက်မိမယ်။ဆိုတော့ကျွန်တော်နိုင်ငံကြီးငွေကြီးအရနောက်ကြာတယ်ပေါ့။ဒါဆိုပညာရေးအရဆောလာ။ကျွန်တော်ပြင်းပြမောင်သားချောင်းနိုင်ငံကြီးငွေကြီးရင်းနောက်ကြတယ်ဆိုတော့ပညာရေးအောင်ဆောက်ရသလားဟုတ်ကဲ့ရှမိုက်တို့ပညာတက်တယ်အများကြီးပါလေတိကလားရန်ကုန်တက်တူဆင်းရဘလောက်လဲဗျရန်ကုန်တက်တူဆင်းရဘလောက်လဲဗျကျွန်တော်လည်းကပြောရတယ်ဒီနိုင်ငံပညာရေးနောက်ကြလိုက်တာတယ်လီဖုန်းကဆိုင်တွေ့တယ်ဗျမနေ့ကလည်းဒီနေ့မတူဘူးနော်ဖုန်းမှာဂူရဲကိုဖွင့်လိုက်ပါအင်တာနက်ကိုဖွင့်လိုက်ပါသုံးလုံးရိုက်လိုက်ပါ
โอ้ยูนิเวอร์ซิตี้เรดดี้ WORLD โอ้กบ่ายี่บ่เนี่ยแต่ตัวก็บ่ได้อะโลยูนิเวอร์ซิตี้อเส้นหน้าบ่รู้บ่ได้เนี่ย RENK RED กริยาน้องที่กินอันนี้บ่ได้ RENK IND RED โอ้ยูนิเวอร์ซิตี้เรดดี้2090ไอ้จ้ามาโทรศัพท์เนี่ยแหละแต่ละบ่ได้เนี่ยกบ่าบ่กบ่าจะแต่ตัวหน้าเนี่ยอเส้น1บ่ได้เนี่ยล้วยตัดขันนี้ฉ่ําล่ะจังซัพพอร์ตเนาะအင်းလည်းကဖက်တယ်ကျွန်တော်ဘယ်မှာလဲမဟုတ်ဘူးနံပါတ်1ဘာကြောင့်လဲဗျအောက်ဆုံးတက်တယ်ဒေါ်ဆုတက်တဲ့ကြောင့်လဲကဘာမှာဒေါ်ဆုတက်တဲ့နံပါတ်1ပဲနော်နံပါတ်2အင်္ဂလန်ကတက်တော်တယ်ဗျကိန်းဘရစ်လွယ်စိတ်ခေါ်ကြည့်ကျွန်တော်စာဖတ်တာပေးချဖတ်တယ်ကျွန်တော်မောင်တချွတ်အိမ်မှာတက်တက်လုံးစာအုပ်ပဲထားတယ်ကျွန်တော်မထားဘူးလူမနေဘူးကျွန်တော်မိုက်နံပါတ်6အမေရိကန်တမားတွေတက်တဲ့ကြောင့်ပါလဲဗျ Harvard University နံပါတ်6နံပါတ်22 22nd ယူသွားပြီကျွန်တော်ဟာဒီနိုင်ယူဝယ်ပေးလိုက်တဲ့စင်ကာပူကမမမရီဝယ်ပေးလိုက်တဲ့ကြောင်းစင်ကာပူအမျိုးသားတက္ကသိုလ် 22nd ဇင်မာလူသူစတဲ့တော့နံပါတ်1က Oxford တက္ကသိုလ်နံပါတ်2က Cambridge နံပါတ်6က Harvard နံပါတ် 22nd ကစင်ကာပူအမျိုးသားတက္ကသိုလ်မောင်သားချို့ကိုကျောင်းကိုတည်ကျင်တာပေါ့ရန်ကုန်တက္ကသိုလ်တည်ကျင်တာပေါ့ကဘာမှာရန်ကုန်တက္ကသိုလ်ပဲစင်းချတာလားကျွန်တော်တောင်းမထင်တာဘူးကျွန်တော်တည်ကျင်နေကျွန်တော်ရှာတယ်တွန်းတယ်တွန်းတယ်တွန်းတယ်မတွေ့ဘူးမောင်သားချို့တစ်ချက်တွန်းတယ်နည်းနည်းလေးမတွေ့ဘူးနောက်ထပ်တွန်းတယ်မတွေ့ဘူးတရမရစီကျွန်တော်အများကြီးတွေ့လိုက်တယ်လာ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 ကနေပါနေလေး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 လာလာလာလေးလေးလေးဆရာမကြီးတို့မနေ့ကဘယ်လောက်ရှိလဲရန်ကုန်တက်သူအဆင့်8,920ရန်ကုန်တက်သူအဆင့်ဒီ8,920ဒီနှစ်တော့ပြန်ကြီးညာတယ်တမလာကြီးဦးဝင်းကြီးက8တက်လာတယ်8,000ကျော်ပဲတော့ကျွန်တော်တို့တော်သူ8,000ကျော်ကျော်8,000ကျော်ကျော်ကဘာကြီးမှာနိုင်ငံများလောက်ရှိတာကျွန်တော်တက်ကတူကတနေငံလုံးမှာတကြောင်းပဲစည်ရင်ချက်ထားတာရန်ကုန်တက်ကတူညချင်းတက်ကတူတို့ပတိတက်ကတူတို့မြေကြီးတက်ကတူတို့စည်ရင်တော့မထင်ဘူးပါမထင်ဘူးတကြောင်းပဲထင်တာအဲ့ဒီကောင်က8,000နဲ့8,000ကျော်ပြင်နေတယ်ဆိုတော့ကျွန်တော်တက်ကတူအဆင့်တန်းကြီးကနောက်ကျတာသိကြပြီပေါ့တော့တောက်ပြောချင်တာတက်ကတူပညာကြီးကနောက်ကျနေတယ်ဒါဆိုရင်နိုင်ငံသားတွေရဲ့ဘာသာစကားစကိတ် language skill ကဘာကောင်ကအင်္ဂလိပ်ဘာသာစကားကိုသင်တဲ့နိုင်ငံဘယ်နိုင်ငံရှိတယ်အောင်သိပြီသား88နိုင်ငံအခြေစောက်ကျန်သားပြီသားဥပဒေကြီးကကျွန်တော်ပြောတော့မှတော့ဆွကျင်လာတာကဘာပေါ်မှာအဲ့ဆောင်လေးလာတာပါလေအဲ့စင် second language ဒုတိယဘာသာတကားဖြစ်လေးလာနေတာ88နိုင်ငံရှိတယ်နံပါတ်1ဘာလို့လဲစင်ကာပူပဲမိုက်နံပါတ်1ဒီပါစင်ကာပူနိုင်ငံပဲကျွန်တော်နိုင်ကျွန်တော်နိုင်ငံပဲကျမတို့မြန်မာနိုင်ငံဆင်ရောက်တော့84ရှိတဲ့နိုင်ငံ88ကျွန်တော်နိုင်ငံ84ဆိုတော့ကျွန်တော်တို့ကတက္ကသိုလ်တွေရှင်းတော့လေရန်ကုန်တက္ကသိုလ်အဆင့်ကြီးတပေါင်းနာကတ်နေတယ်ဘာသာတကားစကိတ်ကိုစမ်းတဲ့အခါကျတော့လေအင်္ဂလိပ်ဘာသာတက်ကြွမှုကြတော့လေကျွန်တော်တို့က84ကိုနောက်မှာ4ပဲရှိတယ်ကလေးလေးစာဖတ်တဲ့ကြပြလေးတွေပါလေရွတ်တဲ့ဖတ်တဲ့ဟာကိုတင်တဲ့ခါကျတော့လေမြန်မာနိုင်ငံကြီးအာဆီယံဆက်တဲ့နိုင်ငံမှာနောက်ဆုံးပဲဘသူကကြီးညာတာလေကဘာဘန်ကကြီးညာတာမောင်တာချိုလိုတက်ကတူကဘောက်ခယူကြောင်ကြောင်စာသိမ့်မတက်ကြောင်ပြောတော့မဟုတ်ဘူးကဘာဘန်ပြောနေတာဟိုဘက်မိုက်တယ်နော်ကျွန်တော်လာမမြင်နဲ့ကဘာဘန်တော့သိပါတယ်ခင်ဗျာလေကဘာဘန်ပြောနေတာအာဆီယံဆက်တဲ့နိုင်ငံမှာမြို့ကမြန်မာနိုင်ငံကြီးနောက်ဆုံးပဲကလေးလေးတွေကြပြရွတ်တာကိုကပြကိုစာရွတ်ခိုင်းတာထိုင်ကလေးတွေထိုင်ကြပြရွတ်မလေးကလေးတွေမလေးကပြရွတ်လာအိုကလေးတွေလာအိုကပြရွတ်စင်ကာပူကလေးတွေစင်ကာပူကပြရွတ်ဗီယက်နမ်ကလေးတွေဗီယက်နမ်ကပြရွတ်ရွတ်ခိုင်းတာဗမာနိုင်ငံကလေးတွေကကိုယ့်ကပြကိုရွတ်တာတစ်တည်တယ်မမဘဝထထကအတပထမတပကပါမမရညညလတာကညအခါငါစာရမမဘဝထထကကျွန်တော်တစ်တည်တယ်စိုးနေဒီအမေရလို့နံပါတ်တစ်ပတ်ကြောင်းတက်မယ်မောင်လေးနဲ့ချမ်းထားနေအမေတော်တော့ပြင်းလာတယ်ကျောင်းကြီးပေါ်မှာမောင်ငယ်ဆော့တော့ခေါင်းကြီးကော့လို့ရဲလိမ့်မယ်အော်ဒါမဟုတ်တော့အော်ဒါအော်ဒါကမတူဘူးတော့အော်ရာဒေါ်တာပါနေတယ်အော်ရာဟန်လာတယ်ဘုန်းကြီးအော်လို့ရဲ့နေမမဆော့ပါစိတ်ကတိနေဘုန်းတော်ကြီးတို့နေပါမယ်လိုက်မယ်လိုက်မယ်ကျွန်တော်ကျွတ်တာမလားဖြစ်နေတယ်ကဘာပန်ပြောတာဒါကြောင့်မလို့မြန်မာနိုင်ငံကလူငယ်လေးတွေကိုယ်စာကိုယ်ကဗျာကာကြီးခါဝေးလေးတွေကိုလွတ်လွတ်လပ်လပ်တော်တော်လေးလေးကျွတ်တတ်နိုင်အောင်လက်အတွက်ကဘာပန်အကူကြီးပေးမယ်လေဘယ်ဖုရလာကူကြီးလဲဂျပန်ကဂျက်ကားလာကူကြီးတွေအဲ့ကရာ EGRE အဲ့ကရာ IA Ali ဂျီကဂရိတ်နောက်ကအာရီဒင်စာဖတ်တာနောက်က IA assessment အရှိကောက်ပြောတော့အာလီဂရိတ်ရီဒင် assessment အတူပြောတော့ EGRE အဲ့ကရာ၃ချက်ကျွန်တော်ပြောလိုက်တယ်ဘာပြောတာတက္ကသိုလ်တွေကြည့်တော့ရန်ကုန်တက္ကသိုလ်ကတပေါင်းလားကတ်နေတယ်ဘိုးလိုပြောတာကြည့်တော့ကျွန်တော်တို့က84 88နိုင်ငံမှာကလေးတွေကြည့်တော့အာဆီယံ7နိုင်ငံမှာနောက်ဆုံးကျွန်တော်စကားပြန်ချုံကြသူနှစ်ချက်ရှိသွားပြီနံပါတ်1ကငွေကြီးပြောတယ်ဘယ်နိုင်ငံနဲ့ရှိရှိကျွန်တော်တို့ဒီဝင်ငွေနောက်ကျပညာရေးရှိရင်ကျွန်တော်တို့ဘယ်နိုင်ငံရှိရှင်ကျွန်တော်ပညာရေးဒီကျွန်တော်တို့နောက်ကျပါကျောင်းကျမ်းမာရေးကြတော့ကျွန်တော်မြင်ပြရသည်ဆောင်းနေပါလားမသိဘူးကျမ်းမာရေးကြတော့အာဆီယံ7နိုင်ငံမှာဘယ်နိုင်ငံတက်ရှိဆုံးလဲအားလုံးသိပြီသားစာဖတ်ကြည့်လေဗျအာဆီယံ7နိုင်ငံဘယ်နိုင်ငံတက်ရှိဆုံးလဲစင်ကာပူပဲမှာပြန်မှတ်ကြတော့လေ average 86ဘယ်မနိုင်ငံတက်တယ်တော့လေ66 20กว่านี่ပြီလားစင်ကာပူကလူဖြစ်ရင်အသက်80ကျော်နေရမယ်ဒီမှာလူဖြစ်ရင်သူ့ထက်အသက်20နောက်ကျပြီကျွန်တော်တို့အသက်20ဆော့ပြီကျွန်တော်တရားမပြောနေတာကျမကြီးကကျွန်တော်နောက်ကျတဲ့နိုင်ငံကဘာကြီးကပြောတယ်အာဆီယံ7နိုင်ငံမှာကျဆာဖြစ်တာအများဆုံးကကျွန်တော်တို့လေစီးကျိုတွေ့ကျိုအများဆုံးကကျွန်တော်တို့လေဒီဆောင်လေးနေနဲ့ပေါင်းပြီးကျွန်တော်တောင်းမင်းမင်းရှောင်းမင်းတွေကရန်ကုန်ဆင်းရီဆောင်လေးတွေသူ့တရားလုပ်တာဘာဖြစ်လို့ဖြစ်တာလဲတတိယရေးရတယ်ကျွန်တော်ကဗမာပြည်ငယ်မရှိလို့ပေါ့ဆရာကြီးတဲ့ချက်ချင်းဆရာအများဆုံးဒီပေါင်းနိုင်ငံပဲလေ
ကျွန်တော်လည်းကြောင်းနေကြနော်ကျမစားတာများလားဝဆရာကြီးလားဂျပန်နိုင်ငံကျွန်မစားတယ်ကောင်းကင်မောင်းတာတာလေးကျွန်တော်တို့ရောက်ပြီးပြီပါလေကောင်းကင်မောင်းလေးတာတာလေးငါးဒီနဲ့အမဲသားဒီနဲ့ကြက်သားဒီနဲ့ဝက်သားဒီနဲ့မုံလာဥဒီနဲ့ဘဲဥဒီနဲ့ကော်ပီလုပ်ဒီနဲ့မပြောဒီနဲ့စသည်စသည်ပိုက်ထဲကိုပြေသွားတာတော့အပြည့်ပဲသူတို့ကတော့ချမင်းနေနေနဲ့ကျန်တာဒီများများပေါ့ကျွန်တော်ကြောင့်ချမင်းနေရများပြီး3-5ပဲနဲ့ငါးဒီတော့ပေါ့ဆရာကျွန်တော်တင့်ညံနေတာလည်းပါမထင်နဲ့လေငွေကြီးပါမထင်နဲ့လေကဘာမှမချမင်းစားတာများတော့ပါမနိုင်ငံဆရာကြီးတိုင်းသားဒီလည်းမှာကူများတာရခိုင်ကူများတယ်လားချမင်းစားတာကရခိုင်ကူများတယ်ဆရာဆရာမင်းလည်းပေါ့တည်ပါလေအနည်းဆုံးကတည်းကတနည်းလို့အနည်းဆုံးကတော့ဆရာကြီးနေပြီးတော့ပေါ့နေပြီးတော့အရာရှိအရာကများတော့လားမသိဘူးဆရာကြီးသူဆန်နေပြန်တက်နေများလေဆရာသမီးမျက်သိမစားဘူးဒီနေ့ပေါ့ဆွဲနောက်နေ့ကြာစမ်းနောက်နေ့နှံပြနောက်နေ့ပေါ့စီနောက်နေ့သမီးကျော်နောက်နေ့ကိုဟင်းလားဒီနေ့ပြောင်းနေသူကသမီးမျက်မစားဘူးသူကဒါကြောင့်ဆရာကြီးမြန်မာနိုင်ငံမှာတော့သမီးအစားတာနေသွားတော့နေပြီးတော့ဆရာရခိုင်ကအများဆုံးလေကမ္ဘာမှာဆိုရင်တော့လူမျိုးတွေမှာတော့ဗမာနိုင်ငံကြီးအများဆုံးဒါကြောင့်ကျွန်တော်နိုင်ငံကစပုံတပ်ပုံစနစ်မကျတဲ့အတွက်လူတွေဟာကက်မစားဘူးပေါ့ဒါကတော့အသားဓာတ်ပါလေပရိုတိန်းဒါကတော့အရှင်းနဲ့ပါလေဖိုင်ဘာဒါကတော့အရှင်းနဲ့ပါလေဗီတာမင်စီဒါကတော့ထုံးတတ်ပါလေဒါကတော့ထုံးတတ်ပါလေဒါကယ်လ်ဆီယမ်ဒါမျိုးပြတ်စားတာသိမရှိဘူးဆရာဒါကြောင့်မလို့ကျွန်တော်နိုင်ငံကြီးကအသက်လက်တူတယ်ထင်တယ်လူကြီးတွေပြောကြတယ်ကျွန်တော်တို့ဆိုတော့ဘောင်းကချိုပါပြောကြတယ်တစ်ကကျွန်တော်တို့ဒီဝင်ဝေးတောင်းနေတယ်စိတ်ကပညာရေးတောင်းနောက်ကြတယ်နံပါတ်3ကကျွန်တော်တို့ပါလေဆိုရင်ကျမ်းမာရေးလည်းတောင်းနောက်ကြတယ်ပေါ့နောက်တစ်ချက်ကပါလေဆိုရင်တော့အလုံးတည်ရတယ်နဲ့အကစားပေါ့အကစားကြတော့ကျွန်တော်နောက်ကြလားမကြဘူးလားဒါအလုံးတည်ပါလေဆရာမကျွန်တော်ကဘာနဲ့ရှင်ကျွန်တော်တို့ကနိုင်ငံကရှုံးသလားဘလို့ကျင်လဲကျွန်တော်နေလားရှုံးလားအားလို့တိပါကျွန်တော်ရှုံးတော့မရှုံးဘူးနော်မရှုံးပါဘူးကျွန်တော်ဒေသမှာရှုံးနေပြီကျွန်တော်နော်ဒေသကြီးကရှုံးနေလို့တခါမှမပြေဘူးတိတ်တော်တာပဲနော်ညီမလေရစီရဲ့ဘလုံးအပြင်ဂျပန်နဲ့ခြေစမ်းအောင်ပွဲနေဝေးกว่าရှုံးတယ်ရှုံးနေပြီအောင်ပွဲနေဝေးกว่าစင်ကာပူနဲ့ခြေစမ်းစမန်ကျန်နဲ့နှမ်းတော့မကိုက်ရှုံးနေပြီနော်စမန်ကျန်နဲ့နှမ်းတော့မကိုက်ထိုင်းနိုင်ငံနဲ့ခြေစမ်းအမတန်ကြီးမန်ရှုံးနေရစကလုံးလေးတုံးပုံပေါ့ use space ပေါ့ဘာနဲ့တောက်ပြလိုက်ပြအင်ဒိုနီးရှားနဲ့မတူဘူးလားဗျအင်ဒိုနီးရှားမှာအာနာရှင်ဆူဝါတိုလက်ထက်ကတိုက်ပြီးဆင်းရအောင်ဆင်းနေကြပါသလားလူကြီးလေမချမ်းသာတော့အခြေအနေတွေမဲ့မဲ့ကတော့အင်ဒိုနီးရှားမှာစင်ကာပူအင်ဒိုနီးရှားမှာဆူဝါတိုလက်ထက်တုန်းကတိုက်ပြီးဆင်းတဲ့အခါမှာဆင်းနေမရဘူးတော့မချမ်းသာတော့အခြေအနေတွေကျွန်တော်တို့ဒီတိုင်းပါပဲမြန်မာဘလုံးတီရှုံးတာရှုံးနေတဲ့အခါမှမရေးပါဘူးတင်းစားမှာအောင်ပွဲနဲ့ဝေးกว่าစမန်းကျန်တဲ့တန်းတော့မကတ်အမတရေမရှော့ခဲ့ရဒီလိုနီးနေကျွန်တော်တို့ရှုံးပါလေလေးချက်ရှိတယ်ကျွန်တော်ပြောတာငွေရေးကြီးကဘာမှသိနောက်ကြပါပညာရေးတိတ်နောက်ကြတယ်စီးပွားရေးနောက်ကြတယ်ဘယ်နည်းနဲ့ကြတယ်ကျမ်းမာရေးတိတ်နောက်ကြတယ်အားကစားတိတ်နောက်ကြတယ်ကျန်တဲ့စီးကန်လိုက်နာမှုပါညာကိုဆရာမတို့စဉ်းစားကြည့်လူဖွဲ့စီကိုစီမံခန့်ခွဲတာကိုကျွန်တော်တို့ရှိရောက်သလားနောက်ကြသလားကျွန်တော်ဒီရပေးတတ်ကိုကျွန်တော်ချစ်ခင်ဆိုတော့ကျွန်တော်ရင်းပြီးပြောပြရဒီမောင်သားရှုကျွန်တော်ပွဲပြီးတဲ့အခါမှာကျွန်တော်နည်းနည်းမောတဲ့အတွက်ကလေးလေးတစ်ယောက်ကိုကျွန်တော်ပေါ်မယ်ပေါ့ပြည်တဲ့ကတူကចောင်းသားဖြစ်အောင်ကျွန်တော်ပေါ်မယ်ပေါ့မောင်သားရှုကခေါ်ပြီးရင်သားကြီးငါမောတဲ့အတွက်ငါနည်းနည်းမောဖြစ်ခြင်းနဲ့ဒီလိုပြည်နာမှာရှိတဲ့ဈေးဆိုင်ဒီဇိုင်းရတဲ့ပြင်မကူမြန်မာပြည်ကနှစ်ခုလောက်နဲ့ဝီစကီတပလင်းတောက်ခဲ့တာမှာစီးကရက်နှစ်ခုလောက်နဲ့ကျွန်တော်ပတ်စံလေးပေးလိုက်တယ်အဲ့ခလေးလေးပြန်လာရင်ပါလာမှာမပါလာဘူးလားကျွန်တော်ပြောပြီးပတ်စံလေးပေးလိုက်တယ်လေဆိုင်ရွက်ခွင့်နဲ့လေမြန်မာပြည်ကနှစ်ခုလေဝီစကီလေစီးကရက်လေပြန်လာရင်ပါလာမှာမပါဘူးလားပါလာမှာပေါ့ဝယ်လာမှာပေါ့သူရမှာပေါ့တို့တော့ပြည်မျိုးကဂုံတေးရှိစာပြေရှိသူညာကျွန်တော်မေးပြရတယ်အမေရိကန်ပြည်တော်စုမှာဝယ်ဖြန့်ရင်ရမယ်ထင်ပါသလားကျွန်တော်ပြီးလားအမေရိကန်ပြည်တော်စုမှာဒီတက်ကတော့ចောင်းသားတယောက်အွေတော့ဝယ်လို့ရမယ်ထင်တာဒီတက်တူចောင်းသားလေး27နှစ်မကျော်ဘူးတော့ကျွန်တော်သိပြီလား16နှစ်နဲ့အောင်ရင်ခဏ17 18 19 20တော့တကယ်လားစာဝဲမကြိုက်ရင်ဒီကောင်လေး27နှစ်မကျော်ဘူးကျွန်တော်ပြောနေတာဒီမှာဝယ်ခိုင်းရင်ပါလာတယ်လို့ပြောတယ်အမေရိကန်ပြည်အောင်စုစာပြီးပေါ့ပြုတ်ပေးမှတော့သူသွားခဲ့တယ်ပေါ့အမေရိကန်ပြည်အောင်စုမှာခလေးလေးတယောက်ကိုအသက်20လောက်ပေါင်လေးတယောက်ကိုကောင်မလေးတယောက်ကိုခေါ်ပြီးတော့မှကျွန်တော်ကဝီစကီတို့ဘီယာတို့စီးကရက်တို့ဝယ်ခိုင်းလို့ပြည်ညော်တဲ့လွတ်လို့ပြန်နိုင်ဝယ်လို့ရမယ်ထင်တာလားကျွန်တော်ပြီးလားအသက်ကတော့ဝယ်ရရောက်လာစရာမလိုအမေရိကန်ပြည်အောင်စုတွေမကပါဘူးဂျပန်မှာရောက်ပါသလားကျပန်နိုင်ငံကစင်ကာပူတောသမားအော်ဇီကျွန်တော်ပြန်လာတော့တောသမားမလေးရှားတောသမားကျွန်တော်အားသင်တယ်နော်တိုက်ပြည်တွေကိုစီမံခန့်ခွဲတဲ့နေရာမှာကျွန်တော်ကဗမာနိုင်ငံပြည်ငွေကြေးနောက်ကြတယ်ပညာရေးနောက်ကြတယ်စီးပွားရေးနောက်ကြတယ်ကျန်းမာရေးနောက်ကြတယ်ဖြစ်နေတာတိုက်ပြည်ကိုစီမံခန့်ခွဲတဲ့နေရာကြတော့ကျွန်တော်တို့ကစောပါကလားတို့နိုင်ငံတွေမှာအသက်27နှစ်မကျော်ဘဲနဲ့ဘာမှလို့မရဘူးဒီမှာဝင်ရတယ်အားလုံးရှစ်တန်းခွန်းတန်းလေးတွေဝင်ရတယ်ကျွန်တော်ပြောနေတာဆယ်တန်းလေးဝင်ရတယ်ဖက်စီယာစကင်းကြီးဝင်ရတယ်မောင်တချို့နိုင်ငံမှာမိဘတွေတောက်ကွားကြရတယ်ကိုရန်ဆယ်လက်ကလေးလေးကြောင်းသွားပြီဆိုရင်တကယ်ကြီးနေတယ်မလဖက်တိုင်းချိန်ပြီးလားဆိုင်ညာပွားနေနေသလားကျွန်တော်အစားပူရတာတားကြည့်တာဘူးညအမေရိကန်မှာပူရသလား no ဥရိယာဘလို့မရဘူးကျမတို့လိုက်ကြည့်ဦးမောင်တချို့ခရီးဝေးသွားတယ်ရန်ကုန်နေမင်္ဂလေးသွားတယ်ကလေးတွေအိမ်မှာကြံခဲ့တယ်သူတကယ်ကြီးနေခေါ်ပြီးညအရင်မတော့နေသလားကျွန်တော်ပူကြရတယ်အမေရိကန်မှာပူရသလား no ဘာကြောင့်လဲ27နှစ်မကျော်ဘဲနဲ့မဟုတ်လို့မရဘူးကျမတို့ဆိုင်ညာခိုးရောင်းရပါသလားဆိုင်ညာအဲ့ကလေးကိုခိုးရောင်းရပါသလားလာဝဲတဲ့ကောင်လေးကဖက်စီယာစကင်ရဲ့ကြောင်းသားလေးဆိုင်ရှင်ကြော်ရက်သဘောကောင်းတဲ့မျိုးသားလေးအဲ့ဒီရောင်းလိုက်မယ်ဘယ်မှမသိသေးနဲ့တော့
ရောင်းရတာလားဆရာချီဦးညိုပြောတယ်လို့လည်းမင်းကိုလည်းပြောတယ်လို့လည်းဆရာဦးသာချွန်ရောင်းရင်ဘောတက်သွားမှာပေါ့လေအမေကဥပဒေကအသက်မပြည့်တဲ့ကလေးလေးတယောက်ကိုဆေးရက်နဲ့အရက်ရောင်းရင်အဲ့ဒီမိသားစုတက်တက်လုံးဈေးအောင်မစားနိုင်တော့ဆရာမတို့ဆိုင်မှာချိတ်ပိတ်တယ်ကျန်တဲ့အလုပ်ကိုလုံးအဲ့ဒီမိမကိုလည်းသားစီမြေးစဲဆရာမတို့အမေကမှနေဖွင့်သိလိုက်တယ်ဘယ်ကောင်ဈေးအောင်လို့ရတယ်ကျွန်တော်မိနေခဲ့ကျွန်တော်တက်စားကမင်းနေတာဘယ်ကောင်ရောင်းမစက်ပြီးတော့အပြက်ရှင်းတယ်ကျွန်တော်ပေါင်းချိတ်ထားတာလေအေးဒီကောင်နေရာကလေးသူငယ်လေးတွေကိုကာဝဲတဲ့နေရာမှာလေကလေးသူငယ်လေးတွေကာဝဲတဲ့နေရာမှာလေသူကဥပဒေအရရှေ့ရောက်နေတာပေါ့ကျွန်တော်ပြန်ကြည့်တော့ကျွန်တော်ကနေနေလုံးနေတဲ့လောကလာစာကလည်းအဆင်မပြေကျမ်းမာရေးပြန်ကြည့်တော့လည်းကျွန်တော်ကအဆင်မပြေစီးပွားရေးကြည့်တော့လည်းအဆင်မပြေပညာရေးကြည့်တော့လည်းအဆင်မပြေကျန်တာကြည်လာကြည့်တော့လည်းကလေးသူငယ်လေးစောင့်ရှောက်တာကြည်လာဆိုတော့ကျွန်တော်ကမပြေညီမလေးညောင်လူကြီးပြောကြတယ်တိတ်နောက်ကြတယ်တက်ပေါင်းစုံကနောက်ကြတယ်တက်ကြောင့်မလို့ညင်းညာဆန်ဆန်မပြောင်းလဲနေနဲ့ညင်းညာဆန်ဆန်မပြောင်းလဲနေနဲ့ဒီနိုင်ငံရှေ့မရောက်ဘူးပြောကြတယ်တက်တော့ကျွန်တော်ဒီကြီးကောင်းနေပြီခါလာပါလေဗျပြောင်းကြစို့ဆရာမတို့ဒီလားဒီပြောင်းသွားကြပြီနော်အကုန်လုံးပြောင်းသွားကြပြီဆရာမတို့ကျွန်တော်နောက်ကြကြံခဲ့တယ်ကျွန်တော်ဂျပန်ရောက်တော့ပြောဦးမယ်ကျွန်တော်စာပြဟောပြောပဲတွေ့ကြမန်လေးကနေမင်းနေနေနေကင်းနဲ့ရှောက်ထားတဲ့အခါကျတော့လဖဲ့ကော်ဖီတောက်ချင်တာနဲ့ဂျပန်နိုင်ငံမှာတီးချော်လိုက်ရှာတဲ့တောင်ရှာတောက်ရှာဆရာကျတော့လဖဲ့ဆိုင်ရှာတာတနာကြီးလည်းမတွေ့တနာကြီးလည်းမတွေ့တော်တော်လေးကြာတော့စိတ်ကမရှိတာနဲ့ကိုနေဦးနေကျွန်တော်ကိုပြန်ပြီးတယ်ဆရာချိုလမ်းမှာပြည့်တဲ့ကောင်မလေးကြောက်မင်းနိုင်ကောင်မတင်နဲ့တွေ့တဲ့ကောင်ပေါ့တီးချော်မင်းလမ်းမှာလည်းပေါ့ရရင်တည်းနဲ့ဂျပန်မလေးကြောက်လာတော့ကျွန်တော် तू ဆက်ပြီးလားနေဦးနေကနေဦးနေပြည့်တယ်နော်မန်လေးက तू ဆက်ပြီးလား Hello please yes ဆောင်တယ် Hello please ခဏဆောင်ပါဦးတီးချော်ပွဲတီးချော်ဂျပန်မလေးမတင်ဘူးလက်လက်တက်ကြတယ်နော်မသိဘူးနည်းမပြောဘူးကျွန်တော်ဆက်ပြီးတီရှော့ပြန်လာပါလေတီဘူးဟာတောက်တာပါလားဟာဒီနိုင်ငံဆက်သွားတယ်ကောင်းလေးတယောက်တီရှော့တီဘူးသုံးလျောက်ပြီးတော့မသိတော့ကျွန်တော်လက်တယ်လက်တယ်လက်ဖက်ပတ်တော့နေမင်းတွေ့ကြုံမြို့လေကောင်ကဟိုတယ်မှာဗမာနိုင်ငံဆိုင်ဆိုင်ပြောလက်တယ်လက်တယ်နဲ့အိမ်ပြန်ရောက်လာဟိုတယ်ပြန်ရောက်လာတယ်ညနေဆောင်တော့ကဗမာလေးလာပြီးခမင်းပြုံးတော့မှဝိုင်းမှပြောတယ်တီရှော့ရှာတာမတွေ့ဘူးကြီးနေတယ်ဆရာတို့မပြောဘူးအားနာလိုက်တာဂျပန်နိုင်ငံလက်ဆက်မရှိဘူးဆရာတွေတခြားနေတော့ဂျပန်နိုင်ငံတီရှော့မရှိဘူးလေဒါဆိုလက်ဖက်ကောင်းလေးပတ်ဖို့လားကျွန်တော်နေတယ်တောက်ပြဆရာတွေဘယ်လိုလဲတောက်တာတော့ကျမတို့ရောက်ပြည့်ပြမှာပါဂျပန်နိုင်ငံမှာလက်ဖက်ကော်ပြီစံဒီအလုံးကအလုံးလျောက်ပိတ်သွားတယ်မကြောက်နဲ့တောက်သူမရှိဘူး။ဘာဖြစ်လို့တောက်သူမရှိတာလို့ဂျပန်နိုင်ငံဒီအလုံးကစစ်တပ်တွေတောင်းနေသွားတယ်။ကမ္ဘာစစ်ပြီးတဲ့အချိန်မှာ1945အမေရိကန်ဘုံကျက်ပြီးတဲ့အချိန်မှာတိုက်ပြီးတိတ်ဆွပြတ်သွားတဲ့အတွက်တို့အလုံးလုံးမှာဖြစ်မဲ့ပြီးတဲ့အခါကျတော့လက်ဖက်ကော်ပြီကိုဆင်မှာမတောက်တာလေ။ရဲရမတောက်ခိုင်းတာမဟုတ်ဘူးစစ်တပ်ကတားတာမဟုတ်ဘူးရဝတာမတားဘူးဂျပန်လူငယ်အလုံးစစ်တပ်တောင်းနေသွားတာတို့နိုင်ငံကျုံ့ဖြစ်သွားပြီးတရောင်းကဖြစ်သွားပြီးတို့စစ်ရှုံးခဲ့တယ်။တင်းမောပေါ်မှာဂျပန်ပြည်လက်မှတ်ထိုးရတယ်လေ။စစ်ရှုံးစာတွေကိုထိုးရတယ်ဂျပန်ပြည်နဲ့ပြည်ထိုးရတယ်မင်းကဘယ်လိုကြည့်တယ်ဗျ။ဘက်အားသာဟုတ်တယ်မလားတမန်ကြီးလေဟမ်ဂျပန်နိုင်ငံကဘာဆက်မှာအမှုဘုံနှလုံးကျလိုက်တော့လက်ချက်ပါပြီလို့ပြောတာတင်းမပေါ်မှာပြောတာလေဗျဘက်အားသာလေဗျလက်မထိုးနဲ့လေကျမတို့ဂျပန်ဟာတိတ်ပိန်နေသွားတဲ့အတွက်တို့ကြိုးစားမှဖြစ်မယ်ဆိုပြီးတော့မှလူငယ်လူငယ်အများပြလက်ဖက်ရည်ကော်ပြီစံဒီမှာမတောက်ကြတော့ဘူးလေမင်းနေရာတောက်လဲဆိုတော့ကျမတို့အလုံးသိနေတဲ့ဂျပန်နိုင်ငံမှာလမ်းကျလမ်းကြကစားလမ်းပေးမှာလက်ဖက်ရည်ကော်ပြီတောက်ဖို့အတွက်ဆိုင်မကြီးတို့ရည်စီးဘာပေါ့ပြားကြီးထောင်ထားတယ်လေစမန်နေကာထားတယ်လေစီးလေးနေတယ်လေအပေါ်မှာတန်းထားတဲ့ဒီကော်ဖီဘူးလေးတွေလက်ဖက်ရည်ဘူးလေးတွေတောက်နေကောင်ကတောင်းရင်တန်းတန်းနဲ့အဲ့ဒီအချွေလေးတွေနေရတယ်ဂျပန်နိုင်ငံမှာလက်ဖက်ရည်ကော်ဖီတောက်ရင်ခင်ဗျားတို့ချက်ကန်နဲ့တောက်ရအောင်လားလည်းတော့မညာနဲ့တောက်ဘူးအချွေမှလားဗျာ50ပြည့်ရတယ်မလားဗျာရန်50ဂျပန်မဆက်ရန်50တရန်ကို30တန်းနေအပေါ့ကိုထည့်တယ်ကလောက်ကလောက်ကလောက်ပတ်ဆက်ကြသွားတယ်ကိုတောက်မောင်လည်းယူမှုတယ်မလားတက်ကလောက်ကလောက်ကလောက်ဒါကလောက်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 ကန်လေးမှာဖွက်လာတယ်အောက်ကဘူးလေးဖွက်လာတယ်ဒါလေးကိုကြိုက်ပြီးတော့မှလူငယ်လူငယ်လေးတွေကပိုက်လေးတက်ပြီးအစင်းနေဒါတော့ပြောနေငယ်နေမှာလမ်းပေါ်ကြည့်လိုက်မယ်ဆိုရင်လူငယ်လေးတွေကကော်ဖီဘူးလေးတွေလက်ဖက်ဘူးလေးတွေပိုက်လေးတွေတက်ပြီးတော့မှဘူတာကမဆောက်ရင်ရထားလိုက်ရင်တက်သွားတယ်ကုံသွားရင်မိုက်ကုန်းနဲ့ချခဲ့တယ်မကုန်ရင်ဆက်တက်သွားတယ်ရထားပေါ်ဆက်တော့တယ်ကောက်ပေါ်ဆက်တော့တယ်မကုန်ရင်ဆင်းဆက်တော့တယ်ကိုယ်ရင်မိုက်ကုန်းနဲ့ချတယ်ကျွန်တော်ပြောချင်တာပါလေဗျလူငယ်လူရဲ့အားလုံးလက်ဖက်ရဲ့ကော်ဖီဆိုင်မှာမထိုင်တော့ဘဲမပြောတော့လဲလမ်းပေါ်တောက်တယ်ဘာကြောင့်လဲအလုံးထက်လို့ပြီးအောင်ကြောင်းသွားရင်ဈေးသွားရင်ယုံသွားရင်လည်းတောက်သွားမယ်မကြင်တော့ကျွန်တော်ဘသူကပြောင်းလဲလာလေလူကြီးကပြေးပြီဘသူတွေပြောင်းလဲပြေးတာလေဆက်တက်ကလာတယ်ရဲကလာတယ်အစိုးရကလာတယ်မဟုတ်ဘူးတိုင်းပြည်ပြည်သားတွေအားလုံးကကာယစိတ်နာသွားတယ်တို့နိုင်ငံသားတွေအားလုံးရှေ့ရောက်ဖို့အတွက်တို့အားလုံးကြိုးစားဖို့လိုတယ်အရှိမဖြုံးဘူးကော်ဖီတစ်ခွက်တောက်ဖို့အတွက်ဆိုင်မှာထိုင်ပြီးတော့မှတနာကြီးဂျပန်နေစိတ်မသွားဘူးလက်ဖက်တစ်ခွက်တောက်ဖို့အတွက်ဆိုင်မှာတနာကြီး sorry ပဲဘာသူမှတားတာမဟုတ်ဘူးနော်အားအတင်းစရာတိုင်းပြည်ပြည်သားတွေစိတ်တက်ပြီးအားလုံးကအခုပြောင်းလဲသွားတယ်မဟုတ်ဘူးနော်ဒါကြောင့်တိုင်းပြည်ကနေနဲ့ပြောင်းလဲသွားတယ်ဒါကြောင့်တိုင်းပြည်ကနေနဲ့ပြောင်းလဲသွားတယ်ဒါကြောင့်ကျွန်တော်ဒီညကောင်းနေပြေးထတာပါလေဗျပြောင်းကြစို့ကျွန်တော်နိုင်ငံပြောင်းလဲခြင်းဆိုရင်ကျွန်တော်တို့ကလူတွေရဲ့အခြေခံစိတ်တွေ mindset တွေဆက်မလို့မပြောင်းလဲမယ်နဲ့နိုင်ငံကဆိုတော့ရှေ့ကိုတိတ်မရောက်ဘူးနော်သူတို့ကအကုန်လုံးဈေးတယ်ကအစားဈေးဝယ်ကအစားအားလုံးပြောင်းပြီးသွားတယ်ကျွန်တော်တို့ကအစိုးရကပြောင်းပြီးပြောင်းပါဘောဒေါက်အောင်ဆုံးကြီးစိတ်ပြောင်းပြီးပြောင်းပါဘောဦးနေပြောင်းပြီးပြောင်းပါဘောဒါတော့မသိဘူးဘောဒီပြောင်းနေပြောင်းနေနေပေါ့ကာကြောင်ကြီးဘုဒ္ဓဘုရားနေအောင်လဲပြောင်းနေပြောင်းပါဘောမသိနေတာတော့သူကဘာကြောင်ကြီးပြောင်းပြောင်းပါဘောမသိနေဒီနေမှာလားဆရာဆရာမလားမသိဘူးမသိတာတော့ကျွန်တော်လူလူပြောင်းသလားလူလူ mindset မပြောင်းမနေနိုင်ငံတိုင်းကဘယ်တော့မှပြောင်းလဲဘူး။တောက်ချင်ဒီပေါင်းနေပြထားတာပြောင်းကြစို့။ကျွန်တော်တို့ဟာအစိုးရကြီးနဲ့အခုလိုမရနိုင်ဘူးပေါ့။ပါတီတွေကအခုလိုမရနိုင်ဘူးပေါ့။ပြည်သူလူထုကတော့တစ်ခွတ်တားလဲပါပြီးတော့မှဒီနိုင်ငံကိုမြန်မြန်ချင်းဖို့လူတွေ
တန်း50နဲ့ပြန်ပြောင်းဖို့ဆိုတော့တို့အားလုံးပါမဆိုစိတ်ကြမခင်နဲ့မပြောင်းနိုင်ဘူးဆရာမလို့ကျွန်တော်တို့အားလုံးဟာစိတ်သက်စရာကောင်းတာပါလဲဆိုကျွန်တော်တို့အားလုံးသူများကိုအားကိုးရတယ်ဒီခေါ်ပါတယ်ကျွန်တော်တို့ကျွန်တော်အားလုံးဒီခေါ်ပါတယ်ကျွန်တော်တို့အင်္ဂလိပ်တင်ကြရတယ်ကျွန်တော်တို့ကိုရီးယားတင်ကြရတယ်ဂျပန်ကတင်ကြရတယ်ချိုင်းသာတင်ကြရတယ်မလေးရှားတင်ကြရတယ်ဒါကြောင့်လေအဲ့ဒီစကားလေးတွေတက်မှတို့ထမင်းစားမှာအဲ့ဒါမှတို့အရာရှိရာဂံဖြစ်မှာတို့ဘာသာစကားတစ်ခုတည်းနဲ့တို့မရတော့ဘူးဆိုတော့ကျွန်တော်တိုင်းပြည်လက္ခဏာပဲကျွန်တော်တို့ကကိုယ့်ဘာသာရက်ကြီးလို့မရတဲ့နိုင်ငံဆိုတော့ပေါ်နေတယ်ဆရာမကြီးကိုကျွန်တော်တို့ခုပြင်းပြဂျပန်နိုင်ငံလေအင်္ဂလိပ်ပြောပါသလားဗျဂျပန်နိုင်ငံမှာဘုလို့ပြောရပါလား No ဘာမှနိုင်ငံဆရာဝန်လေးတွေဂျပန်မှာတော့ပြီးတော့ကျောင်းဆက်တက်တယ် Father Study ဆရာမတို့ဘာနဲ့တင်လာလဲဗျဘုလို့လိုက်ဂျပန်လားဂျပန်ကတင်လာလားဘာမှနိုင်ငံဆရာဝန်လေးဂျပန်ရောက်သွားပြီပထမဆုံးနေ့မှာဘာတင်လဲရှေ့ပြည်ညာဘာမှမတင်ဘူးဂျပန်သာပဲတင်လာမလားဂျပန်ဟင်ဂျပန်သာလည်းပြီးတော့ဘာတင်လဲအကောင့်ဂျပန်လိုတင်ပြီးတယ်တက်တော့မှာစီးပြညာကိုဒီလိုဆက်တင်တာဘိုးလိုလာမတင်နဲ့ဘူးလည်းမလာနိုင်ဘူးကျွန်တော်ကြည့်တာအားကြလိမ့်မယ်ရုရှားစစ်ဘိုးလေးတွေရုရှားမှာအများကြီးတွေမောင်တချိုစစ်ဘိုးလေးတွေနဲ့ပြီတော့ကျွန်တော်နည်းနည်းတော့ရောတက်တယ်နော်ဒါစပါတာလီယာညေဥယောပနာရုရှားတကားလေးတွေကျွန်တော်ကစစ်ဘိုးလေးကြီးနဲ့ကျွန်တော်ဆရာဆရာရုရှားလူရလာနည်းနည်းငါရတယ်ကျွန်တော်ရုရှားနည်းနည်းတက်တယ်ကျွန်တော်ညေဥယောပနာဒါစပါတာလီယာပြောတတ်တယ်ကျွန်တော်ဒီတော့ဘာလို့ပြရလို့စစ်တင်နာလာတက်တာဘာတင်နာလဲအမြအမြပြတာဗမာနဲ့ရုရှားနဲ့ဆက်တက်ရှိတယ်ဘလို့ဘာသာနဲ့တင်တယ်လဲဆရာဒီတော့ပြောတာရုရှားလူတင်တာဘလို့တင်တာလို့ရောက်ရောက်ရှိတက်ချက်လို့ဘာမှမတင်ဘူးရောက်ရှားသာတင်နေတာရောက်နေကြမှာဘလို့တင်တာစစ်ပညာတင်တာကအင်းလည်းလို့မတင်ဘူးအခုကျွန်တော်တို့လည်းတက်တဲ့တိရုပ်နိုင်ငံတွေပျော်ပျော်ပြောတဲ့တရားကလို့တိရုပ်နိုင်ငံမဲ့တယ်နော်တိရုပ်နိုင်ငံရှိချစ်ဖြင့်တမလာကြီးမကြသေးဘောနိုင်ငံလာတော့ရှိချစ်ဖြင့်တပါပေါ်မှာစစ်အင်အားအကြီးဆုံးနိုင်ငံအမေရိကန်နိုင်ငံကိုစစ်ခေါ်တဲ့စကားကျွန်တော်ကြိုက်တယ်ဗာပြောလေတိရုပ်နိုင်ငံရဲ့ကြိုက်တဲ့နေရာလေးကိုထိလိုက်ပါတိရုပ်နိုင်ငံရဲ့ကြိုက်တဲ့နေရာလေးကိုထိလိုက်ပါမြေကြီးကဲကိုလက်မနဲ့လက်ကျိုးကြမှာထည့်ပြီးတော့ရှေ့တယ်လို့တိရုပ်ပြည်ရှိပြီမဲ့ဆိုတော့တပါကြီးပြောလိုက်ပါလေအမေကတက်ပါဒေါ်လာထရန့်မိုက်စင်ရကြီးဆုံးပြုတ်ကနံပါတ်၄စီးပွားရေးကြတော့အမေကပြီးရင်စကဲဖာလာဆရာမလို့တရုတ်နိုင်ငံမှာလမ်းပြရဒီပစီလက်တဲ့ကောင်လေးဘယ်လောက်ရရလဲတလား6သိန်းဖာလာလမ်းပြမှာဒီပစီလက်က6သိန်းလို့ဆရာမလို့ကျွန်တော်လေးအားအသင့်လို့ကြံခဲ့တဲ့လတွေကတရုတ်ပြည်ကကျွန်တော်တို့ကိုခေါ်သေးတယ်နော်တတိယသွားသေးတယ်တရုတ်နိုင်ငံကအကောင်စစ်ဝင်ဒေါ်ဆန်းဆန်းရန်ကုန်မြို့ကတာမတ်ကြီးရဲ့တပည့်တရုတ်မှာဒေါ်ဆန်းဆန်းရန်ကုန်မြို့ကဆိုင်းဆရာဆရာအစုပါမင်းလေးမျိုးကစာရေးဆရာဆရာဆုပါတဲ့အယောက်20ကိုဖို့ကြည်ပါတယ်တဲ့ပီကင်းကိုတရုတ်နိုင်ငံတကယ်လို့လေးမြန်နဲ့ပတ်ပြီးပြကြည့်လို့ပါတဲ့ရန်ကုန်မြို့မှာကျွန်တော်ဆုပြရ10ယောက်မင်းလေးမှာဒီလိုမျိုးဆုရ10ယောက်အယောက်20ကျွန်တော်ပီကင်းကဆက်ဖက်တာပဲကျွန်တော်တို့တကယ်လို့ရှောက်သွားလိုက်တက်လာကြပါတယ်ဗျပတ်စံကျွန်တော်က3000တိတ်မများပါဘူး3000ဘာမှငွေနဲ့3000 2000တယောက်ကို100ဆံမလို့ကျွန်တော်ပြန်လာလာမကြသေးပါဘူးကျွန်တော်တရုတ်တန်ရုံးနဲ့ခုနေဆက်လို့ရှိတယ်လိုက်ကြည့်တယ်ကျွန်တော်တို့အားအပြင်းလာပါလေတိတယ်ဆံမလို့တရုတ်နိုင်ငံလုံးမှာမြေကြီးနိုင်ငံဩဇာမှာမခံဘာသာစကားအစဘူလူတရားမှာမပြောမောင်တချို့လို့မနေ့စောစောစီးစီးချတော့တရုတ်ဟိုတယ်မှာပရိဖက်ကြီးတော့ထိုင်ရတယ်စီးရုပ်လက်ခံသေးတယ်မောင်တချို့နဲ့အော်ဗီဂျင်နဲ့တဲတယ်ကော်ဖီတောက်တယ်ကျွန်တော်တောက်တော့ခါတယ်ဒါကြောင့်မပေါ့ဘူးစမောမှာထိုင်နေတာတရုတ်မလေးကျောင်းသားခေါ်တယ်တင်းလို့မတက်တော့ဘူလူပြောမှာပေါ့တကြားနေနေလူချင်းနေ Hello please နားရောက်လာလေ Can I get some sugar တကြားနေနေကြမှာကျွန်တော်မိတယ်ဒီဘာဘာခက်လို့လဲ Hello can I get can I get ရနိုင်မလား some sugarအကြမ်းနဲ့ရမလားကျွန်တော်ကသူမသိဘူးကဲဆမ်ရှူကမသိဘူးပြန်ပြောတယ်ကျွန်တော်ကတလုံးနဲ့ပြောတယ်ရှူကမသိဘူးစလုံးပေါင်းပြတယ် SUG ရရှူကမသိဘူးခွက်ကိုဖွေပြတယ်ကျွန်တော်ဇွန်နဲ့ရှူကရှူကတိပုံရတယ်လက်လေးကပြီးတော့ထွက်သွားတယ်နောက်ပေးဘူးတရုတ်ဟိုတယ်ကြီးကြီးနေပဲပြန်ဝင်လာတယ်ကျွန်တော်အင်းတယ်ဗာပြေးတယ်မှလည်းခရင်ဒုက္ခခရင်နဲ့ကျွန်တော်ဒုက္ခပါလားဟာလို့ခရင်နဲ့ဟာလို့ကျွန်တော်တကယ်ကြီးအော်ဗီဂျီယာပြောတယ်အဲ့ဒါကြီးပဲတောက်လိုက်တော့တယ်ကျွန်တော်ခရီးကန်ပြီးတော့မှတောက်မိကပ်ပြီးတော့ခါခါအန်အန်ဒါလေးပွေတောက်ပြီးတော့ဒုက္ခပဲဘိုးလိုလည်းပြောလို့မရပါလားဘိုးဘေးတက်မကြီးနေအောင်တော့ကျွန်တော်အားအသင်တော့ပြောမယ်တော့ညနေသာကြီးတဲ့ခါကျတော့စိုင်းဆရာကြီးအားလုံးဝိုင်းထိုင်ကြတယ်မိခလေးတွေလည်းပါတယ်ယောက်ျားလေးတွေလည်းပါတယ်နည်းနည်းထိုင်ပြီးတော့၄၅၆လောက်ကရှုပေါက်ရှင်းလာတယ်ဆရာမလို့ရဲ့နားနဲ့ပေါ့နားပေါ့နဲ့နားပါအပေါ့ပါသွားကျင်လာပြီပေါ့အပေါ့သွားကြအောင်အိမ်သာမင်းမယ်ဆိုတော့မောင်သာရှိမတော့လူစွာဆိုတော့ရှေ့ရဖြတ်ပြီးတော့မှ၄၅၆လောက်ပဲတန်းတဲ့ဆန်တော့ကထိုင်ကြခဲ့တာတောင်တာမှာပြောမှအလှလေးထိုင်နေတယ်ပြီးကင်းဟုတ်တယ်ကြီးတက်တဲ့ရဖို့အကြီးနေနော်အင်းတော့ကြီးရဲဟုတ်တယ်ကြီးလေမနေ့စာပြေးရင်ဆံပြုတ်တော်ချစ်ပြူဆံပြုတ်ပါချစ်ပြူနော်တဝက်သားဆံပြုတ်ဒါဘဲသားဆံပြုတ်ဒါကြက်သားဆံပြုတ်ဒါမကြွတာဒါပလိဒါငရဲဆံပြုတ်ဒါအုံးအုံးဒီဆံပြုတ်တန်တော့ပါလေဒီကွာကြီးလိုက်ကြဟုတ်တယ်ပါလားဟာမောင်သာရှင်ကြီးကလူစွာလောက်တာအပေါ့ပါသွားကျင်တော့တောင်တာမှာထိုင်နေတဲ့ကောင်မလေးကြီးရီဆက်ရှင်ကအရာရှိမလေးကြီးအင်းတက်ကြွားဆင်းလာလေးကြီးပဲကျွန်တော်သွားကျွန်တော်ဆံပြုတ်တော့ကျွန်တော်ကအိမ်သာမင်းသားမလေး Hello where is the train အိမ်သာမင်းသားမလေးပေါ့ Where is the train အိမ်သာမင်းသားမလေး Where is the trainမသိဘူးလို့လက်ထိုင်ဘူးဟာလက်ထိုင်မသိဘူးဘာလို့နောက်ကောင်ပြောင်းပြောင်းပြောလိုက်တယ်ပြောင်းပြောလိုက်တယ်ကျွန်တော်ကကျွန်တော်ပြောင်းပြောတယ်လက်ထိုင်မပြောလို့ကျွန်တော်ကတိုင်းလက်နောက်တစ်လုံးပေါ့တိုင်းလက်ဒီမှာမသိဘူး TOILED တိုင်းလက်မသိဘူးနောက်ကဒီကောင်ပြောင်းပြောတယ်ပြောင်းပြောတော့အင်တာကိုတော့ဘာမှပြောမှာကျွန်တော်တို့တန်ရှင်းလုပ်တဲ့အခန်းပေါ့ဟုတ်တော့ clean room ဒါကျွန်တော်ပြောတတ်တယ် clean room CLEAN clean ကျွန်တော်ပေါက်ကြတယ်
အဝေရူကလင်းရူပြီးဦးတကယ်မသိဘူးဟာနောက်ကကြောင်းပြောတယ်ဟေးကြောင်းပြောဆိုတော့အနာတဲ့အံပေါ် rest room rest rest အဝေရူ rest room ပြီးဦးနောက်ကြတော့မောင်တာချိုကိုလိုကလည်းဖြစ်နေမှတိတဲ့ခါကျတော့နောက်ကဆိုင်ဆရာတို့ကတက်လာတယ်မင်းကလေးမျိုးကဆိုင်ဆရာမခင်ခင်ချူရဲ့ယောက်ျားနေဝင်းမြင့်ကိုချိုနေဖဲကလည်းမယ်ဆရာကြီးကိုရိုက်ရင်ဖက်လိုက်ပါနော်ကိုနေမြင့်ကပို့ပြီးတော့ရှင်းတယ်နော်ကျွန်တော်ကစားကပြောမနေဘူးရှင်းထွက်သွားပြန်လို့ရမဆိုးလေးမှပြီးတော့အဲ့ဒါပဲလို့ပြတာအဲ့ဒီကြားမှာတယောက်မှမလုပ်နဲ့ဖက်လိုက်အဲ့ဒီကြားမှာတယောက်မှအာအာအာမောင်တာချိုတို့တွေအိမ်သာရှိရာရောက်သွားကြတယ်ပြည်မျိုးကတော့ရေးတယ်တခွန်းမေးမယ်တခွန်းနဲ့ကြောင့်မေးမယ်နော်တရုတ်နိုင်ငံမှာအင်္ဂလိပ်ဘာသာစကားလိုပါသလားတန်ပြီးလားမိုက်တယ်နော်ဘုလိုလာမပြောနဲ့ထိုင်းစာတင်တာတို့ကိုရီးယားစာတင်တာတို့ဂျပန်စာတင်တာတို့မလေးရှားစကားတင်တာတို့ဘုလိုတင်တာတို့ဆိုတာမင်းတို့ကမ္ဘာနိုင်ငံလိုလူတွေစာဝတ်တွေတက်ခဲတဲ့ကောင်းကြီးကဒီစကားလေးတွေတက်မှလုံလုံလို့ရမယ်ဆိုတင်နေတာတို့ပြောပြီးမလိုဘူးလေတို့တရုတ်နိုင်ငံတရုတ်ဘာသာစကားတင်တာတို့သမီးပါတယ်လုံလုံလို့နားလည်ပါဟာဆောအားကြီးပါလေသူစားနေပြီလို့ဆရာမလို့အဲ့ဒါကြည့်ရတယ်တို့နိုင်ငံသားတွေကတို့ရဲ့ပြည်ဟောဖာသာဘာသာတကားတွေတို့ကတို့အိမ်တို့ရာထဲမှာခင်ဗျားပါလေနားလည်ပါမင်းတို့နိုင်ငံပဲပေါင်းတော့လောက်ကြလို့သူများကိုအာကိုပြီးကွာတော့မင်းတို့ကိုရီးယားလေးတင်မှာသင်စားမှာလားဂျပန်စားတင်မှာသင်စားမှာလားမလေးတင်မှာစားမှာလားထိုင်းတင်မှာစားမှာလားအင်္ဂလိပ်တက်မှာစားမှာလားဒါမှအရာရှိရာကဖြစ်မှာလားဒါမှရာဘူးရပါလားအဲ့ဒါမင်းတို့နိုင်ငံပြဿနာနားလည်တာမင်းတို့ကပေါင်းစုံတော့ကြတဲ့နိုင်ငံမင်းတို့စီးပွားရေးတော့ကြတယ်ပညာရေးတော့ကြတယ်ကျန်းမာရေးတော့ကြတယ်အောက်ဆန်းတော့ကြတယ်မင်းတို့ကတော့ဘာသာကလောကမှာတော့မင်းတို့ကကိုယ်စကားနဲ့ကိုယ်ရဲ့လို့တရားလို့သူများစကားလေးတက်မှာတို့ရဲ့ရဲ့လောက်မှာဆိုဒီနိုင်ငံနဲ့ကျွန်တော်ချိန်ခွင့်ရရင်ကျွန်တော်တို့ဟာအပင်ကျွန်တော်တို့ကဒီကမ္ဘာပေါ်မှာဒီနိုင်ငံလေးဟာအမတန်အနေကြီးပါလေလူကြီးတွေပြောကြတယ်ကျွန်မတို့စာအုပ်တွေပြည့်ပြည့်ပါလေပမာနိုင်ငံရဲ့နိုင်ငံကျော်ကုလသမဂ္ဂအတင်းမှုကြောင့်ဦးတန်ပြီးပါလေဗျဦးတန်ရဲ့ကြီးကိုသိပါလေနော်အမေရိကန်တက်ကူကပမခါလေးဘူးလေဗျဒေါက်တာတက်ကြီးဦးသိပါလေနော်ဦးတန်ရဲ့ကြီးတော့ဒေါက်တာတက်ကြီးဦးရန်ကုန်တက္ကသိုလ်ကစာကြည့်နေပြီလေဦးတော်ကောင်သူ့ကောင်ကိုသိပါတယ်နော်ဒေါက်တာတက်တော်ကောင်နိုင်ငံမှာတက်စီမင်းပြုတ်ပါတော့ရတယ်ဒီနိုင်ငံအဖြစ် fake country တွေကြာရှုံးနိုင်ငံ weak country ကြီးအချစ်တဲ့နိုင်ငံကျွန်တော်လူတွေမတော်ဘဲနဲ့ကျွန်တော်ရှင်းပြောင်းနေပြီကဘာကြီးပြောနေတာလားကဘာပြောနေတာအနေကြီးပါလေကိုယ်နိုင်ငံဝိုင်းထားတဲ့နိုင်ငံတွေအားလုံးအင်အားကြီးတဲ့ကောင်တွေကြီးပြည်ဟိုဘက်ကတရုတ်ကတန်းထောင်းနေရရှိတယ်နော်ကျွန်တော်ပြန်လဲနေထောင်းနေရရှိတယ်တော့ဆရာမလို့စီးရနံပါတ်1စီးပွားရေးနံပါတ်1တော့နိဒိညာနံပါတ်1 ID နံပါတ်1 ID နံပါတ်1မောင်တာချိုတို့ကတော့ဘာဘာတုံးလဲမောင်တာချိုတို့ဒီရောက်နေတော့မိမစီကိုကျွန်တော်ပုံလေးတွေပို့ခြင်းနေမဟာဒရိုင်းနဲ့ကျွန်တော်တက်တဲ့ခါကျတော့မိမကမဟာဒရိုင်းပဲဂရိဝါကြီးပြနေတာပို့ပို့တယ်ဗိုက်ပါနဲ့ရောက်ပါသလားနို့ပို့လို့မရဘူးမက်ဆေ့ပို့တယ်ငါတို့ပီကင်းရောက်နေတယ်ပို့တယ်ရောက်ပါသလားနို့မိုက်တယ်နော်ဖေ့စ်ဘွတ်နဲ့ပို့တယ်ရောက်ပါသလားနို့တရုတ်ပြည်မှာကိုရဲရလို့ဘာမှတော့မရဘူးတရမလေးတွေနေရာကျောင်းကလေးတွေနေရာဆက်တရုတ်နိုင်ငံကအမေရိကန်ကလုပ်နေတဲ့ application တွေမသုံးပါဘူးလေ။တော့ကိုရက်တည်နေတာလေ။ဘူသောအင်္ဂလိပ်ကမပြောဘူးကျွန်တော်တို့က။ကျွန်တော်တို့ကပြောဘူး။ဖုန်းမှာရှိနေတဲ့ Facebook တွေကိုယ်ကလေးတွေမသုံးကျွန်တော်တို့က။ဘာသုံးတယ်လေ။တရုတ်ရဲ့ application ဆက်ထည့်လိုက်ပါလေ။ WeChat နဲ့ပြောရတယ်ကျွန်တော်တို့ကျွန်တော်တို့။မိုက်တယ်နော်။ဘယ်သူမှမဟုတ်ဘူးသူက။ကျွန်တော်ကအရာရာသူများကိုအားကိုးရတယ်ကျွန်တော်တို့ဖြစ်နေဘဝ။သူတွေပြောကြတယ်နော်။နိုင်ငံတိတ်ပြီးတော့ဝစ်ဖြစ်နေတယ်။လူငယ်လေးတွေပြန်ကြည့်တော့လေလူငယ်လေးတွေကနိပညာနဲ့စိတ်လိုက်တာတယ်လီဖုန်းလေးရှိတာတော့ကျွန်တော်တို့ကဘာသုံးနေလဲ။ကျွန်တော်တို့ကျောင်းလေးကလေးဆက်ဆက်ကြရင်တော့ Facebook တုံးတယ် message တွေပို့လေတောက်ပို့နဲ့ပို့လေကျွန်တော်တို့ထိုင်းနိုင်ငံရေးနေပြောသလိုပဲဗမာနိုင်ငံလူငယ်လေးဖမ်းရတာအလွယ်ဆုံးပဲလေကဘာပေါ်မှာဗမာနိုင်ငံအလုတ်လာတဲ့ကောင်ကိုဖမ်းတာကဘာမှအလွယ်ဆုံးပဲလေကမ္ဘောဒီးယားဖမ်းတာဖြစ်တယ်ဒါကြောင့်လေထုတ်ကြင်တာကိုကြည့်ရင်ကျွန်တော်သိတယ်ဗမာနိုင်ငံလူတွေကရုပ်ပြည့်ထွက်နေတယ်ပို့ဖို့တောက်ပို့နဲ့ပို့အရင်မြတ်ဖတ်ပြပို့နေတာ selfie ရိုက်ရတယ်အရင်မြတ်ဖတ်ပြရတယ်ဒီမလေးကရိုက်တာဘယ်ချိန်မှရိုက်တယ်လဲကျွန်တော်တို့ကမဟာဒရိုင်းရှင်မှရိုက်တယ်ပကံကြောင်ဦးတော်ရင်ဖျားလေးရှင်မှရိုက်တယ်ပေါ့မလေးကောင်ရိုက်တယ်ပေါ့မင်းဗမာတရားမဟုတ်ဘူးနော်ချီကိုသိပေါ့ဆက်ရိုက်တယ်ရေတော့ကောင်ရိုက်တယ်ကျွန်တော်တို့ကရေတော့ကောင်ဖောင်းမတော့ဘူးလူတွေစိတ်ကြီးမကြောင်းလဲဘူးလေကဘာကြီးကဘာပြတ်သုံးတယ်လေတယ်လီဖုန်းညပါလေပညာမှလာကြအားလုံးဒီတယ်လီဖုန်းညပါလေပညာမှလာကျွန်တော်တရားလေကျွန်တော်ဖွင့်လိုက်မယ်ကျွန်တော်မင်းတို့ကျွန်တော်နည်းနည်းတရားသွားလို့9မိနစ်7မိနစ်ပေါ့အင်တာနက်ဖွင့်ထားရင်ဆက်မလို့ဘာတင်နေတယ်လဲကဘာပေါ်မှာမောင်တာချိုငယ်တော့ဘိုးလိုတင်ဖို့ခက်တယ်နော်အင်္ဂလိပ်စာတင်ဖို့ခက်တယ်နော်ကျွန်တော်တို့ရွာမှာခက်တယ်နော်ကျွန်တော်တို့ခုဖုန်းလေးပေါ်လာတော့မောင်တာချိုဘိုးလိုမျိုးတင်ရတော့အင်္ဂလိပ်စပီကင်းနဲ့လေ့ကျင့်လို့ရတော့ကျွန်တော်တရားစာလေ့ကျင့်တယ်1 2 3 ရာစာလေ့ကျင့်တယ်နော်တကယ်ပြောနေရဆရာတို့ဆရာကြီးတို့1 2 3 ကျော်လေ့ကျင့်တယ်နော်ကျွန်တော်မရှက်ဘူးနော်မြန်မာသားပမောက္ခရန်ကုန်ကက်တူကတောက်တာညွန့်တောင်းကြီးမရှက်ပါဘူးတောသားကြီးဘိုးလိုလေ့ကျင့်တယ်ကျွန်တော်1 2 3ကျွန်တော်မပြီးဘူးနော်ဆရာတို့ကျွန်တော်တော့ပတ်သက်ကျွန်တော် 0 ကျွန်တော်မပြီးဘူးနော်ဒါလေးပေါ်လာတော့လာဇန်ဟာလာဇန်ဟာ0 1 0 1ကျွန်တော်ဒါနဲ့နေကြည့်နေနော်နှိမ့်ရင်တန်းဆက်တယ်လေ0 0 1
two, three, four, five, six, seven, eight, nine. 你这边呢？你这边呢？这边。 There, fought, thanks. 13, theater, thief, theory, throw, throw. Hello, my name is Delonie, thief, theory, thanks, stop, buddy. Did you know? Telephone is something I have, you don't know, you know, sit down, don't you know? Come on, you know, kitchen, you know, tell me, I'm not going to be a little bit. Let him have a present, but I don't know, you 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 know, Good afternoon. Come on, Nilege Makamia. It's pleasure to meet you. Get a one about it. My name is Joseph. John Name Joseph. Sorry, sorry, Bonnie. Your name, you know. Good afternoon. It's a pleasure to meet you. My name is John Smith. Okay, Beno. Okay, Beno. Mount Pachon, Yavalabama, Southern Bede, Korea Zaru, Spain Zaru, German Zaru, Pinde Zaru, Chinese, Japanese, Phone Biliano. Translate English to Korea. English to Korea. Korea lo pay balu kolya pay. Jono badi hu. Bolu jono ti ella Father, F E D H E R, Father. Mangga su Father ni lagi tu. Awak Korea sah cila ni, lelir lelir dia, aboji. Audio dia ni nasi malu. Father yang itu dia ada mah, Korea sah awak teni dia mah. Di masih dia pengen alu teni, malu lu berjaya. Siapa ni akan teni? Afi. Father. Amerika ni pihon lah, atna. Jangan ni kau pihon ni lah, gua yang pihon lah. Amerika ni yoga Korea ni atna. Bawa ni kan poli nak kumpul siapa tu? Tersa jangan tu, bukan poli dah. Lydia poli dah. Father, kenapa? Father. Kuriya. Aboji. Ni ni no? American Silicon Valley. Aboji, kenapa tu? Aboji. Tapi, tapi, mesti ah nama tapi ni, tapi ni. Mount Dachau, tapi ni bintang baru. T R E E bo. Kuriya. Cakap T R E E bo. Nasib. T R E E. Salon ni jadi macam ni. Kuriya zatnya ni bila. Namu dia. Jangan kuriya lor ni nak jono ni bila. Kuriya zatnya ni halu. Namu dia ni bila. Ni mana tanda? Nada? Tree. Tree. Atanda apa yang ni? No. Mangga cuk doa ini siapa yang dia bila? Tree. Tanda ini. Jadi tree. Tree. Nenek tree. Mike. Kuriya lo tanda. Namu. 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 Jom ikut awal ini. Tiada ni. Benda benda tinggi macam tu. Bulu tinggi. Kita lo yari. Cepat lo tinggi. Nada kuriya tinggi malah. Kita tinggi malah. Sepi tinggi malah. Telefon kita lo ni agung lo yari. Mati dia sahaja meluaro, tapi lo, jinak apa ini mah? Uda tu, saud tu siapa? Pengkalu ni apa lalu ya? Jepang ni kan wujud nama meni ni, jual tua ini jenar, jual ini jual tua horo jenar, jual ini meni bara. Jepang ni kan wujud, saud apa siapa lalu jangan. Pengkalu ni siapa? Pasal ni meni ada, meni kan nama mana? Jepang wujud nama betul le. Apa yang sahaja meni kata, who is betul le? Japanese Prime Minister. Siapa nak hidup? Alu yang bimbing dalam ni, Japanese Prime Minister. Jangan kau ni, oh, sekarang bila cakap alu, mahu tak jauh kau ni tinggi dah ni, asing dia. Japanese Prime Minister, Japanese Prime Minister, Japanese Prime Minister. Shinzo Abe is the Prime Minister of Japan. Macam no, tapi macam mana no? Siapa you? Kira no, Shinzo Abe, Shinzo Abe, Japanese Prime Minister of Japan. Tapi macam mana no? อีจีนายเงินงูแค่ตัวเดียวอีจีนายเงินงูแค่ตัวเดียวไหนมีจีนเราเสียดูจะเราตัวหัวเรื่องมือบ้างไหมจะเราไม่ได้เลยจะมาดูจะเราเสียเลยจ้าเจ้าหน้าเรื่องมือบ้างไหมจะเราว่าอีจีเดียวแต่บอกว่าอีจีเดียวจะเราไม่ได้เลยอีจีนายเงินงูแค่ตัวเดียวไหนมีจีนเราเสียดูจะเราตัวหัวเรื่องมือบ้างไหมล่ะเทเลฟอนนี่เลยไปจะเราเอ๊ะงั้นเราไม่ได้เราอายุน้องดีพงเนี่ยดีมาที่เราไปเทมาเย่แต่เราเสียเลยห้องเราบ่ The length of the Nile is 6,650 kilometers.
6,650 kilometers. 7,650 kilometers. 7,650 kilometers. Make the kawaii kwa. Make the kawaii kwa. Pamit itu dulu. Ini lu mau main aku kiri. Tosu apa yang mudi kiri. Tosu apa yang jual ni menjauh aku kiri. Bunuh mau main. Kapan loka dia terap tahun tahun ni pisir ni. Lepas dia jual ni. Kapan tempi nak jual ni aja jual ni. Pisir pisir ni siapa jual ni dia. Macam mana? Lu ni macam mana? Kau tak faham dunia. Jual macam mana dunia? Ni mana ni ha? Kapan mah sama dunia nak jual. Mui ti ini nak jual. Pinya ini nak jual. Agasan nak jual. Jama ini nak jual. Ati ni pinya nak jual. Kau jual ni. Ada ni jual ni bukan. Lu ni macam jual ni ni. Lama macam mana dulu? Jangan lu jangan lepas dulu. Pada jangan lu niapa kau ni bila nak balik? Jangan jazu cepat balik. Jangan semua terdetik di sini. Nanti dia nama ni surat ni. Jangan kau naik nama ni surat. Jangan tanah ini di depo. Kau kau naik ini surat ni. Jangan di sana mana boleh depo. Tanah ini sangat jauh depo. Jangan tahu jangan lepas dulu. Nama jangan ini ni ciri orang siapa ni? Mau tak cuba tak buat jangan waru. Mau tak cuba siapa yang mau? Mau tak cuba kari waru macam apa waru? Mau tak cuba ni tungset tungset lom lom. Yang kau tak betul macam jangan sah dingin. Jangan tak bermuka macam jangan. Nama ni sah ini jenar, jenar sah ini longi ni, sah bang cuci darah, korang saya nak cuci. Jenar, ayah lu kalau ni bapa malu ku, sah binti jahat ni sah yang ini, tapi dia lu kau sih, pinalu jenar yang ini, kau korang ni pinalu jenar cuci darah. Jenar hobi yang kita cakap ni, bibi yang tu bila jenar lu kau berdebi yang gombi yang apa, jenar lu mana itu jauh malu, mana ni? Jenar tenai orang belu ya, jenar kena lagi malu lizik kat yang siapa ku, lihat ni aku jenar putar, siapa yang lihat ni lo, yang gombi lizik ku jenar kena lagi jauh malu, bini mana lihat siapa ni? Mengenai dunia betul apa ni? Siapa yang kalah juga macam tu? Mana mungkin lagi? Senai macam tu sahoh meni agaro. Macam mana? Lihat orang cakap tu siapa ni? Lihat yang mount ini ni siapa ni dia apa ni? Jono pihak ni mana? Pihak jono kahani mana lagi buat ni? Mana lagi nama siapa? Mana banyak apa ni? Tapi kalau mana senai boleh lihat yang mereka pihak macam tu? Jono shock tuan ni. Jono lu lupa sahih dia sah dini tapi jono dia belum lupa. Aku jono ni dah utara tu tu. Ini masalah apa? Yang orang cakap tu macam tu. Kita apa makan ni? Jono kita yang jauh jono sah dini bilis apa ni? Tapi kau jono jono. Jono ni kau ni kelak kau ni siapa ni? Jangan tuha, tetapi semua nak cakap dengan negara ini, tuan negara ini, ia punya, kerja, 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 siapa yang mari biro jono, siapa yang cikgu baru, tuan negara ini mah, alu luar negara ini, wah ni, alu mesir ini dia, wah ni, balu wah ni, alu mesir negara ini, kerja ni pihak ramai yang menyokong mah, alu mesir negara ini, kerja ni, jangan jauh yang ini, kerja ni pihak ramai jono, kau cik dah, siapa yang negara ini, full stand ni jiran, no, F42, Amerika mali, STAB stand, jadi gang, full stand, asal asal ni negara ini, alu mesir ini negara ini dia, boleh pihak dalih dia, kerja ni ini, siapa yang mungkin boleh arah, lulu kalau dah pihak ramai yang jono, cawat jono, jono, boleh ini, kumari. Bagaimana kali ini ya? Sangat baik jadi, ini kerja ni. Bukan. Ini kerja ni dengan jadi wen wen. Sangat dia melar sela, melar kah sela. Tuh di bukan orang banyak ni. Ini kerja ni lagi. Kali, kau lagi. Kau dari, nada orang jadi, si orang macam ni. Siapa lo? Siapa ni? No, alu no. Siapa ni? No. Australia, Aussie mah. Alu macam ni kemari. Juri aku pelabih hari kerja ni dengan sangat day. Lebih ni apa? Macam ni lebih. Kalau sih, cakap deh, deh dong deh. Alam macam ni, kita tu tunggu. Deh dia jadi, tapi yang ni pasang, kanan yang ni pasang, nasi yang ni pasang, kiosi yang ni pasang, perniagaan yang ni pasang, cuci yang ni pasang, jamu yang ni pasang, hiasan yang ni pasang. Eh, yang ni pasang ini, nengen orang luli, alam macam ni cakap macam mana? Australia macam deh ini, Odi macam orang, ini kita macam orang. Tamari, Morogali ini, deh ni orang nasi deh. Si deh dia lah, no? Kau ni macam yang jinu jangan lu, fati fati deh. Lepas tu orang mawa, alam macam ni orang macam mana? Atau cakap sepi, kerjari deh. Odi macam kerjari deh. Jaga apa le, kasih najis kasih lah. Ini kerja kerja di kasi, ada cakap sekali. Wenang lalu lalu lalu, tahu mana ini, tahu mana ini, cakap mana ini, nampak mana ini. Tempat sih, lebih ada. Yang mana lihat tu nasi, nak tahu. Ini kerja siapa kau mesti tahu. Si mana kerja siapa siapa ini. Nada kerja mana, siapa lekar, siapa lekar. Tu mana kerja lupa orang nanti. Ini kerja siapa kau mesti. Jangan cina, si mana kerja. Lupa siapa, kena urus seni jatuh tapi pok. Tambah orang sekali siapa ini. Nama jangan ini ni, siapa dia mesti ku aciro, tu apa ini. Kau di jenaruh naruh di dalam, jadi macam ni. Amari sih le, pernah sih jenih. Jono begini lekang ni apa le dia? Yang jahsu, ni mana yang jauh bodoh, biru biru, bapa begini macam ni baru. Kau naruh ni siapa siapa ni? Jono jono lu hamil awak, ini awak sabit cuti mana lekwa? Ni macam ni yang lu, pun dah awak ni kau tahu ti. Tapi lekang ni belum makai dia buat ti. Sehingga si tali, kau ni senjata zilu, si tahu ni jono, ni kau coba dek macam apa?